နမောတန္တသုံးချေရကြောဤတဏ္ဍဆက်ကြပါစို့နမောတန္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံသနမောတန္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံသနမောတန္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံသဒီနော်ဒီကနံပါတ်5ဆုံနံပါတ်5ဆုံကတော့ဒီမှာစီစဉ်ဥစ္စာများတာနဲ့စီစဉ်ဥစ္စာနေတာပေါ့နော်ဒါလေးကျွန်တော်တစ်ချက်ပြောကြအောင်ဆိုတေတန်ဒီအပဘောကတေတန်ဒီမဟာဘောကရှင်ကောရမတ်တပည့်တော်စီစဉ်ဥစ္စာနေတဲ့လူတွေကိုလည်းပဲပြင်မြင်နေရပါတယ်စီစဉ်ဥစ္စာများများတဲ့လူတွေကိုလည်းတွေ့မြင်နေရပါတယ်အဲ့တော့လူလူချင်းအတူတူဖြစ်ပါလေကနေဘာကြောင့်တချို့ချို့ပုံကိုယ်တွေကစိစဉ်ဥစ္စာနေပါနေရတာလဲရှားောက်ဖေးရတာစင်ရင်နဲ့စိစဉ်ဥစ္စာတွေကိုရှားပွင့်နေရတာလဲနောက်တချို့ပုံကိုယ်တွေကြတော့စိစဉ်ဥစ္စာတွေပဲပြည့်စုံနေပြင်ဒီစိစဉ်ဥစ္စာကိုရှားပွင့်တဲ့အခါမှာလည်းပဲလွယ်လွယ်ကူကူနဲ့ရှားပွင့်လို့ရနေကြတာအဲ့ဒီပုံကိုယ်တွေကဘီဒီယိုကံတွေကိုထူထောင်ခဲ့ကြလို့တို့သောပုဂ္ဂိုလ်ကစိစဉ်ဥစ္စာပြည့်စုံတဲ့စိစဉ်ဥစ္စာကိုလွယ်လွယ်ကူကူရှာဖွေလို့ရနေရတာ။တို့သောပုဂ္ဂိုလ်ကဘယ်လိုကံတွေကိုထူထောင်ခဲ့တဲ့အတွက်ကြောင့်စိစဉ်ဥစ္စာနံပါတယ်။စိစဉ်ဥစ္စာနံပါတဲ့အပြင်အဲ့ဒီစိစဉ်ဥစ္စာရရှိဖို့အတွက်ရှာဖွေတဲ့အခါမှာလည်းပဲစင်စင်ရဲရဲနဲ့ရှာဖွေနေရတာ။ဘယ်လိုကံတွေကိုထူထောင်ခဲ့ကြလို့လဲလို့မေးတဲ့အခါမှာပေါ့နော်။ကျွန်တော်အစလုံးဖျားချင်အောင်မှာဣဒံမနဝဧကေသောဣတိဝပရိသောဝါသမဏတဝါပြမဏတဝါအနံပါဏဝတ်ယာနံမာလာကဏဝိလိပန္နံတယထာဝတထပရိပေယံနတတဟောတိဣဒမနဝဧကေသောဣတိဝပရိသောဝါလူလင်နဲ့ဤလောကမှာအမျိုးသမီးဖြစ်စေအမျိုးသားဖြစ်စေမိတို့မဆိုဘဝတစ်ခုမှာပေါ့နော်သမဏတဝါသမဏအာလကောဒီနေ့မှာသမဏကိုသူကယဟန်လို့တိုက်ရမှာမြန်မာမပြန်ဘူးပေါ့နော်ဒီမှာတမဏတဝါတို့ကကိလေသာငြိမ်းပြီးတော့ပုဂ္ဂိုလ်ဒါကတော့ယဟန်တဲ့ပုဂ္ဂိုလ်တွေပေါ့လေနောက်တစ်ခုကကိလေသာငြိမ်းကြောင်းအကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေဒါကဥစဉ်တို့ဒီဘုရုစင်သောတာပန်တဂရကံနာဂံပြောကြပါဆိုနော်ကိလေသာငြိမ်းကြောင်းဒီနေ့မှာသူကယဟန်လို့ပြောတာမို့ချို့ချို့လူဘဝကြောင့်နဲ့ပဲဒီမိမိမနမောလင်းကနေညာအိယဝဲနဲ့အချင်းတနစ်တာဘလုံးကိုတန်တန်ပါကိလေသာစေပါကိလေသာတွေကိုဝမလောက်အောင်သတိနဲ့ကျင့်နေကြတဲ့ပုဂ္ဂိုလ်တွေရှိတာသူတို့တွေရာလည်းဒါဆိုရင်ဒီစာလို့ရဆိုသူတို့တွေရာလည်းပဲတမန္နလို့သုံးသွားတာပေါ့နော်သူတို့တွေရာတမန္နဆိုရင်ရှင်သာမဏေတို့ယဟန်တို့ဘုန်းကြီးတို့ကသူတို့တွေရာတမန္နလို့ထင်ကြတာဒါပေမဲ့ဒီစာပေအရလို့ဆိုတော့မဟုတ်ဘူးကိလေသာငြိမ်းကြောင်းအကျင့်တွေကိုကျင့်နေတယ်ဘီလိုမျိုးဆိုဒီမှာတမန္နအစင်းဝင်တာပေါ့နော်နောက်တော့ကိုဗြဟ္မဏတဝါဗြဟ္မဏအာလကောဗြဟ္မဏဆိုတာကသူတို့တွေကပုံနာလို့ထင်လိုက်တာเนาะဒါကလည်းမဟုတ်ဘူးဗြဟ္မဏဆိုတာကညက်တဲ့အကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်လေးကိုဗြဟ္မဏလို့သုံးလိုက်တာညက်သောအကျင့်တွေကိုကျင့်နေတာသူကြတော့ကိရိတာကိုသူကဘာလဲဆိုရင်မပင်သေးတော်လည်းပဲဒီဆိုကြပါစို့တူနဲ့တွေ့တဲ့အခါမှာဒီညက်တဲ့အကျင့်ဆိုတာပြောလာတယ်ဆွန့်လွတ်ခြင်းနဲ့စိတ်တည်ကိုညီပစ်ခြင်းနဲ့စိတ်တည်ဒါကိုညက်သောအကျင့်ကိုသုံးထားတာပေါ့နော်တူနဲ့တူနဲ့အတူပါလဲဆိုရင်အခွင့်အရေးယူစရာကြုံနဲ့အခွင့်အရေးမယူဘူးเนาะနောက်တစ်ခုကပါလဲဆိုရင်ဒါလေးတွေကကောင်းမြတ်တဲ့အလေးအထားကိုပါလဲအဲ့ဒါကိုပဲမြတ်သောအကျင့်လို့သုံးထားတာနောက်တူနဲ့တူနဲ့လက်မတွေ့ပြီဆိုရင်အကူညီပေးတာနဲ့ဖိမပေးတာလေဒါတွေကတပ္ပမနမြတ်တဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေသုံးထားတာเนาะဒါတွေကလို့ဇနုတွေကဒါတွေကတော့အဲ့တော့အဲ့ဒီပုဂ္ဂိုလ်တွေကတဲ့ဒီတချင်ချင်းမှာကလူလာဖြစ်လာတဲ့အခါမှာအဲ့ဒီတမနာလို့ခေါ်တဲ့ပုဂ္ဂိုလ်တွေအဲ့တော့ကဗြဟ္မဏလို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်တွေကိုတဲ့ကကဘာမလုပ်ခဲ့တာလဲဆိုရင်အနံပါဏဝတ်ယာနံမာလာကဏဝိလိပဏံတယထာဝတထပရိပေယံသမင်းနာတတာဟောတိသမင်းလည်းသူကဘာလဲဆိုရင်ကြွေးစရာလည်းသူကမပေးခဲ့ဘူးနောက်တော့ကအဖျော်တောက်စရာလည်းပဲသူကမပေးခဲ့ဘူး
နောက်တစ်ခုကအဝဲဝဲဆရာအဝဲစားတွေကိုသူကမပေးခဲ့ဘူးဘယ်လိုမပေးခဲ့လဲဆိုရင်တမနာပြမနာဆိုတဲ့အဲ့ဒီပုံကိုယ်လေးပေါ့နော်သူကသူကတန်းခဏမရှိဘူးနောက်တစ်ခုကဒီမှာယင်းနဲ့အယင်ယင်းပါလာမယ်နော်စီးစရာယင်းနောက်ဆုံးရောစွာအောင်ဖက်နယ်လေးရအစသူအဲ့ဒီတမနာပုံကိုယ်ဖြစ်စေပြမနာကိုဖြစ်စေသူကပေးခဲ့တာလူခဲ့တာမရှိဘူးနောက်တစ်ခုကပန်းပန်းနဲ့တာပါလာမယ်နော်ပန်းတော့မဟုတ်နန့်တာဒါတွေကတော့ဒါကတော့ဒါလို့ဆိုတော့မလဲဆိုတော့ဒီအနက်နဲ့ပတ်သက်နောက်တစ်ခုကနတ်တာပြောင်းဆိုတာကဒီကနေ့ခေတ်လို့ပြောမလဲဆိုရင်ဒီအနက်မကောင်းတဲ့အနက်တွေကိုဖြောင့်တတ်တယ်ပေါ့နော်ဒီရင်ဝင်းသဘောမျိုးပါပဲနောက်တစ်ခုကအိယာအိယာတွေကိုသူကနတ်တာနာဟောဒီလူမိခဲ့တာမရှိဘူးတဲ့နောက်တစ်ခုကနေယာနေယာတွေကိုလည်းသူကပဲလဲဆိုရင်ပေးခဲ့တာမရှိဘူးနောက်တစ်ခုကအဲ့ဒီပုံကိုယ်တွေတမနာပြမနာဆိုတဲ့ပုံကိုယ်တွေနေဖို့အတွက်ကြောင်းတွေကိုလည်းသူကပေးခဲ့တာလူခဲ့တာမရှိဘူးနောက်တစ်ခုကစင်မီစင်မီကလေးတော့ပဲလဲဆိုအဲ့ဒီပုံကိုယ်လေးကိုဘင်းကပြုတ်ကတာမရှိဘူးတဲ့ဘယ်နဲ့ချက်လဲဆိုဒီမှာဆိုရင်ဥစ္စာတို့ဒီမှာလူစရာတွေကများပါဘူးအစားအစားလည်းလူလိုရတယ်အဖျော်လည်းပဲပေါက်စရာရေကအစားအဖျော်ကိုလူလိုရတယ်နောက်တစ်ခုကအဝယ်အစားနောက်တစ်ခုကစီးစရာရင်းတွေရောက်စားဆိုဖက်နက်ကအစားပေါ့နော်နောက်တစ်ခုကပန်းနဲ့သားနောက်တစ်ခုကနတ်သားပြားနောက်တစ်ခုကအိယာအဲ့ရဆိုတာကတော့အဲ့ဒီပုဂ္ဂိုလ်အိပ်ဖို့အတွက်ခြံကောင်းအောင်စသည်ဖြစ်ပါတော့နောက်တစ်ခုကနေရနေရကပါလဲဆိုရင်ဥစ္စာတို့တွေကကိုယ့်ထက်ကြီးတဲ့ပုဂ္ဂိုလ်အဲ့ဒီတမဏနဲ့ပြမဏနဲ့လာတဲ့အခါမှာကိုယ်ကနေရဖယ်ပေးတာနေရနဲ့ဖယ်ပေးတယ်ပြီးရင်ကိုရှိတဲ့နေရကလည်းပါလဲဆိုရင်သူ့ကိုနေရပေးတဲ့သဘောတရားဒီကနေ့ကမှဥစ္စာတို့ကြုံနေကြတာလေဒီမှာမြန်မာဆိုရင်ဗစကားတွေရှိကြပါလားမှာစာရေးထားကြတာလေဒါရဟန်းတော်များလားအဲ့ဒီနေရာမှာကိုယ်ကထိုင်နေမိတဲ့ဉာဏ်နဲ့ကကြွလာပြီကျကိုယ်ကနေရဖယ်ပေးတာဒါလေအဲ့ဒါကဒါကိုပဲနေရလူလည်းသုံးတာ။အော်တချို့တချို့ပုံကိုယ်တွေကြတော့ဘာလဲဆိုရင်ကိုယ့်ရဲ့အိမ်မှာတို့ကဘာလဲဆိုရင်တိတ္တအခန်းအိမ်ဆောက်တဲ့အခါမှာအဲ့အခန်းကတိတ္တရှိနေ။အဲ့အခန်းဆိုတာကသူတို့ဟောခန်းပြောတာပေါ့ကောနော်။ဘာလဲအဲ့တယ်လာတဲ့အခါမှာအိပ်ဖို့အတွက်တိတ္တနေရအခန်းတစ်ခန်းချန်ထားတာ။အဲ့ဒါကဘာလဲဒီဘက်ကနေရလှူထားတာ။မြည်သူမဆိုးအဲ့တယ်တဲ့တဲ့ပုံကိုယ်လာခဲ့။ရံဖြစ်ခြင်းဖြစ်မယ်။မိဘဖြစ်ခြင်းဖြစ်မယ်။ပြန်ကိုအကိုရိအမရိဖြစ်ခြင်းဖြစ်မယ်ကိုသားရိဖြစ်ခြင်းဖြစ်မယ်ကျတဲ့ပုဂ္ဂိုလ်လာခဲ့ဘာလဲဆိုရင်သူလာပြီဆိုရင်သူအဲ့ဒီအခါမှာတည်တံ့နေရထားတာအဲ့ဒါကနေရလှူထားတဲ့တုံးလာနောက်တစ်ခုကကြောင်းတွေဒါတော့ထင်ရှားနောက်တစ်ခုကစီမီစီမီတွေရတော့သူတို့ကရဟန်းကြောင်းသွားတဲ့အခါမှာနော်ဒါစီမီလှူတာပေါ့ဒါကိုတဲ့အဲ့ဒီပုဂ္ဂိုလ်ကဘာလဲဆိုရင်လှူခဲ့တာမရှိဘူးတဲ့ဘယ်နာအဲ့ဒီလှူခဲ့တာမရှိဘူးတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ကသောတေနကံမေနအိဝံတမတ်တေနအိဝံတမ္မာတေနနကာယနာဝေဒနာမနမရဏအပ္ပယံဒုက္ခနိဝိနိပါဒံနိရိယဥပပိစတိပုဒ္ဒုတိဤသို့ပြည့်စုံသောဤသို့မှားယွင်းစွာစောင့်တည်သောထိုကံကြောင့်ခန္ဓာကိုယ်ပြည့်စည်၍တည်ပြီးဒီမှာနောက်၌ချမ်းသာခြင်းရန်မကောင်းသောပုဂ္ဂိုလ်တို့၏အလားယာဘယောဘုရားကြာကြာဖြစ်တဲ့ငရဲကိုကပ်ရောက်ရပါတယ်ထင်ပါပေါ့နော်အရှင်ဘုရားကိုယ်ပြည့်စင်တဲ့ကိုမလူတာပဲအရှင်ဘုရားကြီးအားကြောင့်ငရဲကြာရပါလေပေါ့နော်ဥစဉ်တော့ဟိုမှာလည်းပဲဒီတုတ်တန်အစမှာပြောခဲ့ပြီးလားဒီတုတ်တန်ရဲ့သူပါလူလင်ရဲ့ဖခင်ဖြစ်တဲ့တောရိယပုံလားအင်မတန်မှပညာရှိပညာတတ်ဖို့ဖြစ်ပါတယ်နောက်တော့စီစဉ်ဥစ္စာကလည်းပဲဂရိရှိစရောချမ်းသာတဲ့ပုဂ္ဂိုလ်တူဖြစ်တယ်နော်သူရဲ့အတွေ့ကလူပါများရင်ကုံသွားတတ်တယ်လို့မလူနဲ့ပုဂ္ဂိုလ်လည်းပဲမလူသလိုသူရဲ့တာဖြစ်တဲ့ကိုလည်းသူကဆုံးမတာငါသာအမင်းလူပါနော်ဆိုလိုတာကဘာလဲဆိုရင်ကိုယ်ကိုယ်တိုင်ပဲသူတို့ဘာတွေကိုပေးတာကန္နာမလို့တို့လို့သူတို့ဘာသူ့ရဲ့တားကသူတို့ဘာတွေကိုပေးတာကန္နာလို့နေတဲ့သူကဘာလဲဆိုရင်တားမြစ်အဲ့ဒါကိုပြောခဲ့တယ်မင်းကဥစဉ်လို့လက်ရဲ့အန်တရယ်နော်လက်ရဲ့အန်တရယ်ဘာလဲသူတို့ဘာတွေလက်တဘာကိုသွားပြီးတော့ဖြည့်ဆည်းပလိုက်တယ်ဆိုကြပါစို့လူတို့ပြောကလေဟိုမှာတယောက်ကသွားပြီးတော့ပေးလိုက်ချင်တာအမပေးနဲ့မင်းမင်းဘာသိတို့လဲသူကယောသားတော်ကိုအဲ့လိုကလှုပ်ဆန်နေတာကြာပြီဆိုတော့ဘာလဲဆိုဟိုဘုကောကသူကသူယောသားနေဖြစ်စေမယောသားနေဖြစ်စေလှုပ်ရှားနေဖြစ်စေမလှုပ်ရှားနေဖြစ်စေဒါပေမဲ့သူရမယ့်လက်ကလည်းပဲပျက်စီးသွားပြီပေါ့တို့ပြောကြတာနော်အဲ့ဒါဆိုရင်အရှင်ဘုရားမလို့အောင်လို့မင်းတို့လည်းကိုယ့်ဘာကိုယ်လည်းကြည်ကြလှုပ်ကြဘူးနော်ဘာလဲဆိုတော့ကိုယ်ကစပစ်တင်တင်ရတာပေါ့ဘလို့ကိုယ်ကအကမလဲပေါ့နော်အရှင်ကြည်တို့ဘာလဲဆိုရင်ကြည်ကြပြီးတော့သွားတာပဲလေဆိုလိုတာကတောင်ပြောကြတာအဒီမှာလည်းပဲတောရီယာသူကလူနေရဖခင်ဖြစ်တဲ့တောရီယာပုံနာကမလို့လို့မပေးလို့သူကဘာလဲဆိုရင်ငယ်ခွေဖြစ်ရတာပို့အဲ့ဒီမလို့ဘူးမပေးဘူးဆိုတဲ့ကောကသူကဘာဖြစ်လို့လဲနှစ်မျိုးလို့မပေးတာလေနှစ်မျိုးတာနှစ်မျိုးလဲဆိုတာကကိုပဲအသုံးကျင်တယ်သူတို့မပေးကျင်ဘူးအဲ့ကြောင့်မလဲအဲ့ဒီနှစ်မျိုးတာကိုစဉ်းစားရပါလဲဆိုရင်တဏ္ဍာလို့သုံးတာဒါကိုရဲ့စီစဉ်ပုံမှာသူတို့ဘာတွေကိုမပေးရမကန့်ရနဲ့ကိုရဲ့စီစဉ်မှာတက်မှတ်နေတဲ့တဏ္ဍာအဲ့ဒီတဏ္ဍာကပဲသူ့ကိုပါလဲဆိုရင်
ဒီခွေးဘွားရောင်းပို့နေတာဒါကတဏ္ဍာကအဲ့ဒီသူ့ရဲ့စီစဉ်ဥစ္စာပေါ်မှာတက်မှတ်နေတဲ့တဏ္ဍာကငရဲရောက်လောက်အောင်တည်အောင်အာအင်မကောင်းဘူးအာအင်မကောင်းတော့သူကအပေလေးပုံချီတာကိုငရဲတိရိစ္ဆာန်ပြိဋ္ဌာအတုရကေအဲ့ဒီလေးပုံထဲမှာဒီပုဂ္ဂိုလ်ကိုယ့်ရဲ့စီစဉ်ဥစ္စာပေါ်မှာတက်မှတ်နေတဲ့တဏ္ဍာဆိုတဲ့လောဘလေးကငရဲရောက်လောက်အောင်တည်အောင်အာကောင်းမောင်းနေဖြစ်နေအဲ့ဒီပုဂ္ဂိုလ်ကငရဲကိုတန်သွားတာဒီဒါဆိုရင်တော်ရီရကျတော့သူကငရဲကိုတတ်မှတ်သွားရအောင်သူကလည်းခွေးရင်လာဖြစ်နေတယ်။ဒါဆိုရင်သိကြတယ်ဒါဆိုရင်သူ့ရဲ့စီစဉ်ဥစ္စာပေါ်မှာတတ်မှတ်နေတဲ့တဏ္ဍာလောဘကသူကငရဲရောက်လောက်အောင်ဖြစ်အောင်အာကောင်မောင်းတဲ့သူကဖြစ်မနေသေးဘူဖြစ်နေတဲ့အခါမှာဒါဆိုရင်သူကအဲ့ဒီသူ့ရဲ့စီစဉ်ဥစ္စာမှာတတ်မှတ်နေတဲ့တဏ္ဍာလေးကငရဲမရောက်ဖဲနဲ့တိရစ္ဆာန်ရောက်ဘဝကိုရောက်အောင်ပို့ပစ်လိုက်တာ။ဒါပေမဲ့သူကအိမ်မှာခွေးလာဖြစ်ရတယ်။ခွေးလာဖြစ်တဲ့အခါမှာလည်းပဲကြည့်နော်သူကသူ့ရဲ့စီစဉ်နေကိုပဲသူညှုတ်ထားခဲ့တယ်အသက်ပြတသိန်းထိုက်တန်တဲ့ရွှေပန်းတွေရွှေချင်းင်းတွေနောက်ဘုရားပါလဲဆိုရင်အဲနောက်တစ်ခုအသက်ပြတဲ့တသိန်းထိုက်တန်တဲ့ဒီပတ်စံတွေအဲ့ဒီအပေါ်တွေကသူကပါလဲသူကတမတ်တဲ့တန်တာရှိနေတယ်တတော်နဲ့ပါလဲဆိုဒီသူ့ရဲ့မြတ်စွာဘုရားရှင်ရဲ့လမ်းညွှန်ချက်နဲ့အတူသူ့ရဲ့သားဖြစ်တဲ့သူဘကအဲ့ဒီ၄မျိုးကိုသူ့ကိုရောက်အောင်ယူလိုက်တဲ့အခါမှာစိတ်ထဲကသူပါလဲဆိုရင်ပို့ပြီးရောတဏ္ဍာလောဘကအာကြီးသွားတယ်အာကြီးသွားတဲ့အခါမှာသူပါလေအမသေးတယ်ငရဲကိုသွားပြီဥစ္စနုရိယာဒီတုတ်တန်တွေကိုနားတဲ့အခါမှာဒီဥစ္စနုရိယာငရဲကြတဲ့နှက်ပြေသွားလိုက်ဒါတော့မဲ့ဥစ္စနုရိယာပါလဲဆိုရင်ဟောပါလဲဆိုရင်မကြည့်နဲ့ဘေးလိုအတွေ့ကြောင့်ဘေးလိုကံတွေကြောင့်ငရဲကိုရောက်သွားရတာလေဘေးလိုကံတွေကြောင့်တိရစ္ဆာန်ဖြစ်သွားတာလေဒါဥစ္စနုရိယာပါလဲဆိုရင်အဲ့လိုဥစ္စနုရိယာအလောင်းထီအောင်ဥစ္စနုရိယာလိလာမှာကိုဘွားကွာပဲလေစိတ်ကြိုက်ခြင်းလို့ရပြီးကံလေးကိုကအနားလည်လာတယ်အဲ့ဒါဆိုရင်ဥစ္စနကံဒီလောက်တဲ့အခါမှာစနေတကြစင်ကြင်ကြင်လောက်တက်လာတယ်ဘယံမှတော့မလောက်တော့ဘူးနော်လေမှလည်းကြည့်အောင်အဲ့တော့ဒီပုဂ္ဂိုလ်ကဒီသူလူဖြစ်ရာဘဝတစ်ခုခုမှာတဲ့တမနာဖြစ်စေတမနာဆိုတာကတော့ဥစ္စပြောခဲ့ပြီးပြီးယဟန်တပါးလေးကိုပြောတာမဟုတ်ဘူးကိရိတာညင်းပြီးတဲ့ပုဂ္ဂိုလ်တွေကိုလည်းပဲတမနာလို့သုံးထားတယ်ကိရိတာညင်းကြောင့်အကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေကိုလည်းပဲဒီမှာတမနာလို့သုံးထားတယ်အတူကဗျမနာဗျမနာဆိုတာကပုံနာကိုပြောတာမဟုတ်ဘူးမြတ်သောအကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်တွေမြတ်သောအကျင့်ကိုကျင့်နေအဲ့ဒီပုဂ္ဂိုလ်တွေဆိုနေဘာလို့ပြရမလဲသမင်းတွေစားစရာတွေဆိုနေမှာပါလဲဆိုရင်လူတွေသုံးလို့ရတယ်တခုတော့ရှိတာပေါ့နော်ဆိုနေတိမ်းပါလူတွေเนาะပေးကမ်းတယ်ပြီးရင်စွန့်ကျဲတယ်စကလုံးတွေကဆိုနေမြန်မာတွေကအကုန်ရောရောပြလိုက်တာလူတွေဆိုနေစကလုံးကယဟန်တန်ကာကလွဲရင်ဒီကလူတွေသုံးလို့မရဘူးတို့ကြတော့ပါလဲဆိုရင်ပေကန်းနဲ့စွန့်ကျင်တယ်ပေကန်းနဲ့ဆိုတာကကိုယ်နဲ့ဒန်းတူပုံပုံလေးကပေကန်းနဲ့တုံတယ်စွန့်ကျင်တယ်ကြတော့ကိုအောင်အဆအရာနေကြတဲ့ပုံပုံလေးကကိုကြီးတဲ့သဘောနဲ့ဆိုရင်ကိုကစွန့်ကျင်တယ်တုံတယ်ပြောမယ်ကျန်တဲ့သုံးပါးနဲ့ပတ်သက်လာတယ်ဆိုရင်ကျွန်တော်တွေကလှူဒန်းနဲ့တုံတယ်လှူဒန်းတယ်ငါတို့ဒီနေ့သွားပြီးတော့လှူဒန်းလိုက်တယ်လှူဒန်းတယ်ကျန်တဲ့သုံးပါးမဟုတ်ဘဲနဲ့ကိုနဲ့ level 2ကိုယ်နဲ့ပါလဲဆိုရင်ဒီ level 2ဆိုတာကတချင်ကကိုယ်နဲ့စီဝါရဲ့အတူတူပဲလောက်အောင်ကံမဲ့တူဒရုန်းနဲ့သူတို့တွေကစီဝါလို့ရနေတဲ့စီဝါကြတယ်လို့ကိုကသူ့ကိုသွားပြီးတော့ထောက်မှတ်ပေးတဲ့အခါမှာကို level 2တွေ့ကြတော့ပါလဲဆိုရင်ပေးကန်းနဲ့တုံတယ်စွန့်ကျဲတယ်ဆိုတာကကိုယ့်ထက်အစားအရာနှင်ကြတဲ့ပုံပေါ်တယ်ဒုက္ခကြတဲ့ပုံပေါ်တွေကိုအဲ့ကျသူကစွန့်ကျဲတဲ့တုံရတယ်ဥစဉ်တို့မြန်မာတွေကပါလဲဆိုရင်ဇကလုံးကိုအကုန်ရှောက်ရှောက်သုံးမလားသုံးမလိုက်တဲ့အခါမှာဇကလုံးတွေကတံပိုးတွေကကျသွားတာတခါရှိသေးတယ်လေငါလမ်းမင်းကခွေးလေးကိုငါကထမင်းတက်တက်တက်ဆန်ငါသွားလှူဒန်းခဲ့တယ်လေလမ်းမင်းကခွေးလေးကိုပါတယ်ထမင်းတက်နဲ့ဆန်ကလူလန်းခဲ့တယ်စကလုံးနေတော့သူအဲ့တော့ပါလဲဆိုရင်အဲ့တော့အလူဆိုတဲ့စကလုံးကပါလဲဆိုရင်တံမိုးကျသွားတယ်နောက်တစ်ခုဘလောက်ထိဥစဉ်နိုင်ငံဆိုးလဲဆိုရင်ကြည့်ပါလားမတာရင်ကိုမတာရင်မသုံးဘူးလုံးသုံးထားတယ်နေဗန်ရင်ဆိုတော့နေဗန်ကတံမိုးကျသွားတာနော်ဘလောက်ပါအင်မတန်မှအန်ဒလေများတဲ့စကလုံးနေနော်ဒါတော့မြန်မာပြည်ကလူတွေကတခြားစာပင်လေးပဲတခြားလည်းမသိဘူးပြီးရင်တို့ကတက်ရောက်ငါရှောက်ရှောက်လို့တက်ရောက်ငါရှောက်လို့တက်လာပါလဲဆိုရင်ဒီအင်မတန်မှတန်ဖိုးရှိတဲ့စကလုံးတွေကပါလဲဆိုရင်ဘာဖြစ်ကုန်လားလဲတန်ဖိုးတွေရော့ရော့ကုန်လားဟုတ်တယ်နော်အဲကြောင့်ဒီဒါဟုတ်တယ်ထားတယ်နောက်တစ်ခုကြည့်အောင်နောက်တစ်ခုကပါလဲဆိုရင်မင်းသားမင်းသားဆိုတာကမင်းသမီးဆိုတာကရှင်းလုံးကဘယင့်သားဘယင့်သမီးတွေကိုမင်းသားမင်းသမီးခေါ်တာမင်းသားမင်းသမီးခေါ်တာဒီလူတွေကကမြဖြိုးဖြဲပုဂ္ဂိုလ်တွေသူတို့တွေကဂန္ဓမ္ပကချစ်တယ်လို့ခေါ်တာကချစ်တယ်တော်မြခေါ်တာမင်းသားမင်းသမီးမကောသူတို့တွေကမြန်မာတွေကလည်းအဲ့လိုရှောက်ချောက်ပြီးတော့
စကလုံးတွေကိုဖြတ်ဖြတ်ပလိုက်တာပေါ့။အဲ့ကြောင့်ဟောဘက်ကမင်းသားမင်းသမီးရတမုတ်ကြကြကုန်တယ်။မင်းသားမင်းသမီးဆိုတာကသူတို့ကကုတ္တကအာကြီးတို့ဘယင်းရသားဘယင်းသမီးလာဖြစ်ရတာ။လူတွေကိုဘာလဲဆိုတော့ဟိုပြောဒီပြောနော်။ဟိုလိုဒီလို့နော်။ဒီပြပြပြလို့မင်းသားမင်းသမီးဖြစ်လာတာမဟုတ်ဘူး။နော်ဦးဇင်းနိုင်ငံကဘာလဲဆိုမင်းသားမင်းသမီးဆိုရင်တရုတ်ဆောင်နော်။နိုင်ငံကဘာလဲဒါကသူတို့ကကချစ်တဲ့အဆင့်ပါပဲ။နှိမ်ပြောတာမဟုတ်ပါဘူး။ဘာလဲဆိုရင်စကလုံးသုံးတာမှားလာပြောပြတာ။အဲ့ဒါသူတို့ခေါ်တယ်ဘယ်လိုခေါ်ရမလဲရုပ်ရှင်တရုတ်ဆောင်သူတို့ခေါ်ရမလဲရုပ်ရှင်တရုတ်ဆောင်အမျိုးသားရုပ်ရှင်တရုတ်ဆောင်အမျိုးသမီးဒါအမှန်အဲ့ဒီစကားလုံးတွေအမှန်အကန်ပဲညဥ်စင်းတို့တွေရလေတခါတည်းရန်ဥစင်းတွေကြုံပါလေတခါတည်းရန်ဥစင်းတို့လာပြီးရောလေဟာဆရာတော်ဖះဖုန်းဖုန်းဖះဆိုတော့ခေါင်းကြီးကြီးပါလေတကယ်တမ်းကဥစင်းတို့ဒီသာသနာပါလေပဲဆရာတော်လို့ခေါ်လိုက်ပြီဆိုရင်အနည်းဆုံးဝါကဥစင်းတို့တည်တဲ့လောက်40ကျော်ရတယ်ဆိုတော့အသက်တော်60ကျော်မှာဒါတော့60ကျော်မှဆရာတော်ခေါ်ပါတယ်။ပြီးတော့ကဖះဆိုစကောင်းသိမထည့်သေးဘူး။နော်။ဆရာတော်ကြီးဖះနော်ကျွတ်တုံးနေတယ်ဆရာတော်ဖះကြီးဆိုတော့တအားပြောက်ပြောက်လိုက်တယ်ဦးဇင်းတို့ရတယ်။မလုံးပါဘူးအဲ့လားတွေရ။သူရဲ့ level နဲ့သူတွားနေရတာ။ဦးဇင်းတို့ဆရာတို့ချောကခေါ်တယ်။ဟာ။ तू ကတော့ကြင်ညိုလို့ခေါ်တာပေါ့။ဒါပေမဲ့ဘာလဲဆိုတခါတည်းရန်ဘာလဲဆိုစကောင်းနေရတန်ခံ။ပုံမှန်တော့ဘာလဲဆိုဦးဇင်းတို့ရအသက်60ကျော်မှဆရာတော်ဖះနောက်ကဖះထည့်နော်ခေါင်းကြီးနဲ့အရှင်ဖះဆိုရင်ဒါတင့်တော်ပါပဲနော်အရှင်ဖះကျွန်တော်တင့်တော်ပါပုံမှန်တော့ပါလဲဆိုရင်ဟိုကဆေတော်ဆိုတာကဆရာတော်လေသူကဆရာလည်းဖြစ်ရမယ်တော်လည်းတော်ရမယ်ဆရာဆိုတာကလူတွေကိုလမ်းကြောင်းမှားတာကိုချစ်ချင်းမွန်းချင်းမရှိဘဲနဲ့ဒါမှားနေတယ်ချပြပေးနိုင်တယ်နော်တချို့ကျွန်တော်စဉ်းလို့တွေကမှားမှန်းသိတယ်တခါတည်းရင်ချပြလိုက်ရင်ကိုခေါင်းခွဲမှာဆိုလို့ချပြရဲခက်ကခက်ကဆိုလိုတာဒါပြောချင်တာနော်အဲကြောင့်စဉ်းလို့တွေကဆရာတော်ဆိုရင်ဆရာတော်နဲ့ထိုက်တန်တဲ့ကုန်ရှိရတယ်။ဆရာဆိုတာကတပည့်တွေရဲ့ချစ်ချင်းမုန်းခြင်းကိုခေါင်းနဲ့မရှိဘူး။တပည့်တွေပါလဲဆိုရင်တက်သည့်နားလေသောလမ်းကြောင်းမှန်ကိုချပြပေးတာ။အဲ့လိုချပြတဲ့အခါမှာတဲ့နောက်ကပါလဲနောက်ကပါတယ်တော်စကုံးလုံးပါပြီးသားတော်ပါလဲဆိုရင်တော်ဆိုတာကဥစဉ်လို့ဆိုရင်ဒီလူတွေကြည့်ပါလူတွေဆိုရင်ဘလောက်ပဲတော်တော်ဆရာပဲခေါ်လာဆရာတော်မထည့်ဘူး။ရဟန္တာငါကြတော့နောက်ကပါတဲ့ဆရာတော်ထက်လိုက်တယ်ဆရာတော်အဲ့ဒါဆိုရင်ဒီဆရာကသမဒီရဟန္တာငါကလူတွေတပည့်တွေကိုစွန့်မှတ်ချစ်ချင်းမွန်ချင်းခေါင်းသူတို့ဒီတပည့်တွေချစ်ချင်းမွန်ချောက်သူကပဲလဲဆိုရင်ခေါင်းနဲ့မရှိဘူးလမ်းကြောင်းအမှန်ကိုချပြပေးတဲ့အခါမှာအဲ့ဒီတပည့်တွေနောင်ဝင်လောက်အောင်စိုးစိုးမတာအင်မတန်တော်တယ်လိန်မှာပါနေတယ်အဲ့ဒါကြတော့ကတော်ထည့်ပေးတာအဲကြောင့်ဆရာတော်နောက်ဖျားမပါသေးဘူးနော်ဖျားမပါသေးဘူးဟုတ်ပြီနော်အဲ့တော့အသက်80ကျော်သွားပြီနောက်အင်မတန်မှဒိဋ္ဌသမာဓိတက်ခါလည်းပြည့်စုံနေပြီဆိုမှနောက်ကဇေယတော်ဖះဆိုတဲ့စကားလုံးကိုသုံးတာများဒါရှင်းတော့အသုံးလုံးနေတယ်နော်အခုကြည့်တာပါလဲဆိုရင်လာပြီဇေယတော်ဖះကြီးဆိုပါလေသုံးခဲပါလေစကားလုံးတွေကဇေယတော်ဖះကြီးဆိုရင်နောက်ကပါလဲဆိုရင်ဖះနဲ့ဖះကြီးဆိုတဲ့စကားလုံးကလေဟုတ်တယ်အဲ့ဒီပုဂ္ဂိုလ်ကအလောက်ထိအောင်တော်နေကိစ္စမရှိမတော်ရင်ဂုံကပြန်ပြီးတော့ထိတက်တယ်ဒါကိုဆိုလိုတာပေါ့။အဲ့ကြောင့်ကြည့်ပါလေတချို့ဆိုရင်အတ္တကကြည့်တာတချို့ယဟန်တန်ကလည်းဆိုရင်သဘောပြောတာပါနော်။သူကတော်တာမတော်တာစဉ်းလို့မသိပါဘူး။ဒါပေမဲ့တချို့ဆိုရင်အသက်20ဝန်းကျင်25ဝန်းကျင်တဲ့ဗန်းလည်းဆိုရင်ဆရာနာမည်ခံထားတာအများကြီးပဲလေ။ဟာဆရာတော်ညာဆရာတော်နော်။ဟိုမှာကြည့်ပါလား။ဟိုမှာစဉ်းလို့သဘောပြောတာပါနော်။သဘောပြောတာပါ။လူတွေရင်းကချော့ချော့ပြီးလှုပ်လိုက်တဲ့အခါမှာဒါကြောင့်ဥစဉ်တော်စဉ်းစားသေးတယ်။အခါကျရင်ဗန်းလည်းဆိုရင်ကြောက်ပါဗန်းလည်းဆိုရင်ရက်တောင်10ချောင်းတော့ချက်ပြီးမှဗန်းလည်းရက်တောင်လေးပါနဲ့10ချောင်းတော့ချက်ပြီးမှအဲကိုလည်းပဲနာမည်သိယူရမယ်ရက်တောင်10ချောင်းဆရာတော်ရက်တောင်10ချောင်းဆရာတော်စုလိုနာကတော့ပေါ့နော်ပြောချင်တာကဒီမှာအသုံးနှုတ်နေပေါ့လေဒါကဆန္ဒဆန္ဒဆက်သွားတာပေါ့နော်လှူလာနဲ့ပေကန်လာစွန့်ကျဲတာနော်ဥစဉ်တော်စကလုံးလေးကိုစွန့်နေရာသုံးကျင်နေဆိုရင်ဥစဉ်တော်ကစာသားလေးရဲ့အတိတ်ပဲနားလည်ဥစဉ်တော်ရဲ့တရားထားပါတယ်နော်အဲခါတရားမှလည်းဆိုရင်တတ်မှုတွေကြကြသွားတာဒါကဆိုလိုတာအဲ့ဒါကျွန်တော်ပါလဲဆိုရင်ဘေးစက်ကကြောက်ကုန်တာပြန်သွားလိုက်ကြအောင်ရှစ်ဆက်သွားလိုက်အောင်အဲ့တော့ဒီပုဂ္ဂိုလ်ကတစ်ချိန်လုံးကလွတ်ဖြစ်လာတဲ့အချိန်မှာတဲ့တမနာအဖြစ်စေပြမဒီပြမနာအဖြစ်စေသူကထမင်းနေပြီးခဲ့ကျွေးကလွတ်ခဲ့တာမရှိဘူးဒါဆိုရင်သူကဒီမှာဆိုရင်သူကလှူတယ်ပြောကြပါစို့နော်လာတာတာမိတ်လွတ်ခဲ့တာမရှိဘူးနောက်တစ်ခုကအစာရေစာတယ်နောက်တစ်ခုကအဝတ်တယ်နော်ကျွန်တော်တို့အခုဆိုရင်တော့ပါလဲဆိုရင်ဝါစုတန်ငန်းတွေမိပါတယ်ဆိုရင်နောက်တစ်ခုကစီစီရရင်နောက်တစ်ခုကပန်းနဲ့တာနောက်တစ်ခုကနတ်တာပြောင်းနောက်တစ်ခုကအဲ့ရနေရနောက်တစ်ခုကကြောင်းစင်ပြီးအလုံးလုံးစင်မျိုးထင်ပါရဲ့နော်ဒါလေးဥစဉ်တတိထားရတယ်ငါတို့တွေကဒီလူဝဲဘုဒ္ဓစင်မျိုးငါတို့တွေက
သမင်းစွန်းလေးကပ်ဖူးပြီးသွားပြီလားပြောရင်ယမကလေးကပ်ပြီးနောက်တစ်ခုကအဝတ်တန်းစားလေးနောက်တစ်ခုကစီစီယာရင်လေးနောက်ပန်းနတ်နတ်သားပြောင်းလေးနောက်တစ်ခုကအိယာနောက်တစ်ခုကနေယာနောက်တစ်ခုကကြောင်နောက်တစ်ခုကစင်မြေဒါတွေကအစွန်းတို့တွေကကံကိုအစွန်းတို့ကပါလဲဆိုရင်ဘဝရှောက်တဲ့ဘဝလမ်းကိုရှောက်တဲ့အခါမှာဒါဘဝလမ်းကိုအစွန်းတို့တွေကရှောက်လမ်းတဲ့အခါမှာလိုအပ်တဲ့အရာအားလုံးပဲလူတိုင်းအားလုံးကသမင်တဝက်တာပေါ့လူတိုင်းအားလုံးကစားเสียရသမင်တဝက်တယ်တောက်เสียအဖြစ်အမှန်ကလိုအပ်တယ်လူသားအားလုံးကဝတ်เสียဖို့တကုတ်လိုအပ်လူသားအားလုံးကစည်းစရာရင်တဝက်တယ်နောက်တစ်ခုကခန္ဓာကိုယ်အနံ့မကောင်းတဲ့အခါမှာအနံ့ဖျောက်ဖို့အတွက်ဒီနတ်သားနတ်သားပြောင်းတကုတ်လိုအပ်တယ်နောက်တစ်ခုကလူသားအားလုံးကအိပ်ရာလိုအပ်တာပေါ့နေရလိုအပ်တာပေါ့နေเสียကြောင့်လိုအပ်တာပေါ့စီမီလိုအပ်တာပေါ့ဒါအားလုံးကလူတအုံးမှာလိုအပ်တဲ့အခြေခံအားလုံးကိုသူကပါလဲဆိုရင်လှူပေးတာအဲမကျသူကပါလဲဆိုရင် तू ကမလူခဲ့ဘူးမလူခဲ့တော့ရှင်းရှင်းလေးပဲကိုကမပေးခဲ့တော့ကိုကပြန်ရစရာအကြောင်းရှိကိုမရှိဘူးအဲ့တော့ပါလဲဆိုရင်မရှိတဲ့အပြင် तू ကအဲ့ဒီဘာကြောင့်မလူတာလဲနှစ်မျိုးလို့မလူတာသိကြတယ်လားဆိုရင်မလူလို့ငရဲကိုရောက်တာမဟုတ်ဘူးကိုရဲ့စီစဉ်အုပ်စုမှာမလူရဲ့မတန်းနိုင်မတန်းရက်နိုင်တော့အောင်စီစဉ်ပေါ်မှာတက်မနေတဲ့တဏ္ဍာတဏ္ဍာကလူလူချင်းစိတ်ကိုမရှိတာတော့မင်းလူလည်းမလူချင်ဘူးနှစ်မျိုးလို့ဖြစ်မှာပေါ့နော်အဲ့ဒီတဏှာလေးကငရဲ့ရောက်တော့အောင်အားကောင်းမှန်ဖြစ်နေအဲ့ဒီတူကအဲ့ဒီတဏှာကပဲငရဲ့ရောက်ပုတ်ပေးတာကိုပစ္စည်းနဲ့ကိုငရဲ့ကိုသွားရတယ်အကယ်၍ငရဲ့ရောက်တော့အောင်ဒီအဲ့ဒီတဏှာလေးကပစ္စည်းဥဆောင်မဲ့တက်မှတ်တဲ့တဏှာလေးကအားကောင်းမှန်ဖြစ်မနေဘူးဆိုရင်သူကတိရစ္ဆာန်ပေါ်အောင်ပုတ်ပေးတာတဏှာကပုတ်ပေးတာနော်လိထားနောက်တစ်ခုကအဲ့ဒီကိုရဲ့ပစ္စည်းဥဆောင်မဲ့တက်မှတ်နေတဲ့တဏှာလေးကတိရစ္ဆာန်ပေါ်ရောက်တော့အားကောင်းမှန်ဖြစ်မနေဘူးဆိုရင်ပြိတ္တာလားဖြစ်ရတယ်ပစ္စည်းပေါ်မှာဆွဲမပြောအိမ်မှာလာပြီးရောပြိတ္တာလားဖြစ်ရတာလေထားပေါ့နော်နောက်တစ်ခုကတဲ့အကယ်၍များကိုကအဲ့ဒီပြိတ္တာဖြစ်လာအောင်အကောင်းမောင်းတယ်ဖြစ်လို့ဆိုရင်ဘုဒ္ဓရကလာဖြစ်ရတယ်အော်အဲ့ဒီအမဲလေးပုံရောက်အောင်ထိအောင်ကိုရဲ့ဒီတဏ္ဍာလေးကအကောင်းမောင်းတယ်ဖြစ်မနေဘူးနော်ဒါဆိုရင်အမဲလေးပုံကလွတ်သွားတယ်ဒါပေမဲ့ तू ကလူဖြစ်ဖို့လည်းပါလဲဆိုရင်ကုသိုလ်ကံကထောက်မှန်လာရအောင်ပါနော်အဲ့တော့ပါလဲဆိုရင်ကုသိုလ်ကံကရှိကြတဲ့ကလူလာဖြစ်တဲ့အခါမှာသူကပါဖြစ်ပြီ။နောစဉ်ကာယတ္တပိဒါပဒမန္တာအပယံဒုက္ခနိဝိနိပါဒနိရိယဥပပိစတိ။နာစဉ်မနုဿတ္ထံအကိစ္စရိယတ္ထယတ္ထပိစ္ဆာဇာယတိအပဘောဂောဟောတိတဲ့။ခန္ဓာကိုယ်ပျက်စီး၍တည်ပြီးဒီမှာနောက်၌ချမ်းသာခြင်းရာမကောင်းသောပုဂ္ဂိုလ်တို့ရဲ့လာရဖွယောဖျက်ကြရငရဲ့တို့အကေ၍မကက်ရောက်ပဲလူအပြည့်ကိုအဲ့ဒီပုဂ္ဂိုလ်ဟာအစနာကပြောခဲ့တဲ့အဘယ်လေးပုံရောက်အောင်တည်အောင်သူကစိစဉ်ဥစ္စာတွေပေါ်မှာတက်မဲ့နေတဲ့တဏ္ဍာကအကောင်းမောင်းတဲ့ဖြစ်မနေဘူးအဲ့ဒီအချိန်မှာပဲတက်တဲ့ဆန်တဲ့တချင်းလုံးကသူ့လုပ်ခဲ့တဲ့ကုသိုလ်ကံကလည်းပဲအောက်မှာပြေးလာတဲ့ကသူကလူ့ဘဝကိုရလာပြီးလူ့ဘဝရောက်လာတဲ့အခါမှာအဲ့ဒီပုဂ္ဂိုလ်ကဖြစ်လေရာအမျိုးမှာအဲ့လဲဆိုရင်စိစဉ်ဥစ္စာနေပါတဲ့ဘဝကိုရောက်သွားပြီမဆပြီးတော့မိဖလာကလေးကစိစဉ်ဥစ္စာနွမ်းပါတဲ့မိဘဝန်တံပြည်တယ်သွားနေရတယ်ဟုတ်ပြီနော်တာကတခုနောက်တစ်ခုသူတို့နဲ့သူကအတတ်ပညာတွေသင်လိုက်တယ်ခေပညာတက်လာတယ်စီးပွားတွေရှာတက်လာတယ်စီးပွားတွေရှာတက်လာတဲ့အခါမှာလည်းဒီဘုရားတချင်လုံးကဒီသူတို့ဘာတွေကိုနော်ဒီတမနာပြမနာစတဲ့နောက်မှာပါလိုက်ပါလေနော်နောက်မှာနောက်မှာဦးဇင်းအခြေပြောမယ်ဒီနေ့ဒီနေ့မှာလို့ဆိုတော့တမနာပြမနာတော့မှတ်ထားခဲ့သူတို့တွေပေါ်မှာသူကပဲဆိုတော့ဒီလူဝခုတို့အစဉ်မျိုးကိုလူဝခုတို့အစဉ်မျိုးကိုသူကမပေးခဲ့ဘူးလို့ခဲ့ပို့ပို့မလူခဲ့တဲ့အခါမှာဒီပြစ်ဆုံးမှန်ပါလေကိုကကျမအကြီးရတယ်။ကောင်းလင်းနောက်စီးပွားဥစ္စာကိုရှာနိုင်တဲ့ဗနဲ့ဆွမ်းနဲ့ရှိတယ်ရှာလိုက်တယ်။ရှာပေမဲ့စင်စင်ရဲ့နဲ့ရှာပေးရတယ်။အော်ဟိုဘက်ကပုဂ္ဂိုလ်ကလည်းဗနဲ့ဆိုရင်သူတို့ရှင်ပြောတာပေါ့နော်။ရှင်ပြောတာပေါ့။အဲ့တော့လူလူချင်းတူတူဖြစ်နေတယ်။အရှင်းနဲ့တူနေတယ်။ဒါပေမဲ့လာကားကကိုကနည်းကိုနည်းနေတယ်။သိကြတယ်။တချင်တို့ကဗနဲ့ဆိုရင်ကိုကဒါတွေကိုဒီလူဘဝကိုစဉ်းပြောပွားတာလူခဲ့တဲ့ထမကိုပါလာပြီချွင့်ချက်မရှိနော်အခါနေဥစ္စာကလေးဟာစဉ်းစားပါငါလူတွေရေနော်လူလူချင်းတွေဘာကြောင့်ငါလူတွေကစဉ်းရဲတဲ့ညွှန်သွားပြီးတော့လွတ်သွားခဲ့ရတာလဲနော်ခဏခဏတွေ့ဖြစ်လာတယ်နောက်ကြည့်တဲ့စာလေးတင်လာမှဩငါလူတွေကအရင်ကဒါနာအားတော်တော်နေခဲ့တဲ့ပုံစံလေးပဲကွာသိလာတာဒါနာအားနေခဲ့တဲ့ပုံစံလေးဖြစ်တော့နော်ဒါလိုပြောချင်တာနောက်တစ်ခုကဘာလဲဆိုအဲ့ဒီပုံကဖြစ်တဲ့ပုံစံမှာစဉ်းစားဥစ္စာနေပါလားနော်အရွယ်ကြောင့်လို့ကိုကကိုစီဝါရှာတဲ့အခါမှာလည်းပဲသူတို့ဘာလေးတွေကဘာလဲဆိုရင်လက်လေးကိုရှာမြောက်ကိုကဘလို့ရှာလဲစဉ်းစည်းနဲ့ရှာနေရတာဘာကြောင့်မဆိုကိုရဲ့တနစ်စာကိုရဲ့တနစ်စာရှာလိုက်တယ်နော်တချို့ဒီဒါနာအားကောင်းတဲ့ပုံကိုယ်တွေကြတော့စပြီးတော့မွေးဖွားလာကလေးကိုကသူတို့က
စီစဉ်ဥစ္စာပြီးဆုံးတဲ့မိဘအောင်မှသွားပြီးတော့နတ်ထင်သားဖြစ်နေမှုထွက်လာခဲ့ရတယ်။တို့နဲ့ဒီကလေးကလည်းပဲတက်ပညာသင်လိုက်တဲ့တို့နဲ့အဲ့ဒီဒါနမပါတဲ့ကလေးနဲ့ဒါနပါတဲ့ကလေးအမှစပြီးတော့လမ်းကွဲသွားပြီ။ဒါနမပါတဲ့ကလေးစီစဉ်ဥစ္စာပါလဲဆိုရင်နွမ်ပါတဲ့မိဘမှသွားပြီးပြည့်တယ်များမွေးဖားလာလာချင်းအဲ့ဒီကလေးကဘာမှမလုပ်ရသေးဘူး။ပဝန်ကျင်ကဝိုင်းပြီးတော့နံပါတ်တက်တာဆင်းရဲတာဆင်းရဲတာဟောဒါနပါကလေးကလေးကမှသွားပြီးလူပြန်ဖြစ်လာတဲ့မိဘဝန်သွားပြီးပြည့်တယ်နေတယ်စီစဉ်ဥစ္စာပြည့်စုံမွေးဖားလာတယ်နံပါတ်ဝိုင်းပြီးတော့နံပါတ်တက်တယ်တထေသာအဲ့တော့ဆင်းရဲတဲ့နဲ့တထေသာအခွင့်အရေးအမှစပြီးတော့ကွာဒီကလေးနှစ်ဦးကနော်ဘာမှလည်းလုံးမလုံးဝသိဘူးဒါပေမဲ့ပဝန်ကျင်ကတက်ပြီးတော့နံပါတ်တက်လိုက်တယ်မင်းကဆင်းရဲတာဆင်းရဲတာလို့ပဲနေမင်းကတထေတာလို့ပဲမင်းမင်းရမယ်မင်းကဆင်းရဲတာဆင်းရဲတာခွင့်ရမယ်တထေတာခွင့်ကမတောင်းနဲ့ဘူးကံကစပြီးခွဲခြားသွားပြီဟုတ်ပြီနော်တတို့နဲ့အဲ့ဒီကလေးနှုတ်ပညာလေးတက်လာကြတယ်ဘွဲတွေရလာကြအလုပ်တွေရှာကြပြီအလုပ်ရှာတဲ့အခါမှာဟိုးအလုပ်ရှာတဲ့အခါမှာလည်းပဲပြောတာပေါ့နော်ဒီဒါနပပါခဲ့တဲ့ကလေးကအလုပ်ကပဲလဲဆိုရင်ရှာခွင့်တဲ့အခါမှာအမှန်တမ်းအခက်ခဲတယ်လူပဲကိုဒီဒါနအားကောင်းတဲ့ကလေးကြတာပါလဲဆိုရင်သူ့ကိုပါလဲဆိုရင်အလုပ်လောကသူ့အစင်သင့်မယ်နော်အစင်သင့်မယ်အမှဆောက်ကွာကိုပင်နော်ကံရဲ့သဘောတရားဆိုနေတာနားလည်ဖို့ပြောပြနေတာတခါတည်းဦးဇုံတွေကထင်တတ်တယ်ဒီဘဝမှာကောင်းပင်မယ်တိဘဝကမကောင်းတာငါဒီဘဝမှာငါတမကောင်းတာဆိုဖြစ်တတ်တယ်ဒီဘဝကောင်းတာကငါဘဝဆန့်ကျင်မှုတွေဖြစ်နေတာလေအကြောင်းတရားအခုကဦးဇုံတွေကလက်ရှိရနေတာကတိဘဝကအကြောင်းတရားဒီဘဝမှာအကျိုးတရားခံစားနေရဒါဦးဇုံကနားလည်ပေးရအဲ့တော့ဒီကလေးနူအလို့ရှင်ပြီးရှာလိုက်ပြီးတေးကြတယ်ဒါနာအားနေခဲ့တဲ့ကလေးကအလို့ကိုစင်စင်ရဲရဲတော့မဟုတ်ပါလဲဆိုရင်ခက်ခဲရင်အလို့ကိုရှာနေရပြီဒါနာပြည့်စုံတဲ့ကလေးကြတော့ပါလဲဆိုရင်ဟိုမှာကမိဘကချမ်းသာပေးတာလေတက်တဲ့ချိန်ကောင်းဝင်လို့ရတယ်ကိုယ့်အဖေရှိဝင်လို့ရတယ်ချမ်းဝင်လို့ရတယ်ဟောသွားပြီနော်ဒီလိုနဲ့အလို့တွေရကြပြီးထားကြအောင်ဆိုနော်ရလာတဲ့လို့အားရလာတဲ့လို့အားကြည့်ဒီဒါနာအားနေခဲ့တဲ့ကလေးရဲ့တနစ်စာရှာမွေတနစ်စာသူရထားတဲ့လာကကဟိုဒါနာအားကောင်းတဲ့ကလေးရဲ့တရက်စာနဲ့ပါညီညီမြနေတယ်เนาะကံတရားတွေဥစဉ်လို့ရပါလဲဆိုရင်ဒါတွေကိုပြောနေတာဒါတွေကိုပြောနေတာကံတရားတွေသိပြီဆိုရင်သူနဲ့စိတ်ကြိုက်ရင်လို့ရပါလေဘဝကလေကိုကဘယ်လိုမလဲဘဝကိုဖြတ်သန်းချင်တာလေဒါကိုဥစဉ်လို့ပြောနေရတာဟုတ်ပြီဒီလိုနဲ့ပါလဲဆိုရင်ဒါမှမဟုတ်ဟိုကလေးတူရပါလဲဆိုရင်တနစ်စာရှာထားနဲ့ဝင်ဝင်နဲ့ဒီဘက်ကကလေးတူရဲ့တလားစာဖြစ်ချင်းဖြစ်မယ်သုံးပါပါလဲဆိုရင်ခုနှစ်ရက်စာဖြစ်နေမှာခုနှစ်ရက်ရှာထားတဲ့ဝင်နဲ့မတူဘူးရလည်းမတူဘာကြောင့်လဲဘာကြောင့်လဲဆိုရင်ဟိုကလေးတူကဒီမှာအတိတ်ဘဝမှာမပါလို့ခဲ့တာလေသူကသမဏဗျမဏဆိုတဲ့ပုံပုံတွေကိုဒီလူဘဝဘုတ္တဆယ်မျိုးကိုသူကပါလဲဆိုရင်စေတနာတန်တန်နဲ့တရားတရားကောင်းကောင်းနဲ့သုံးမဟုတ်လူနေစေကာလမှာဖြစ်ပေါ်နေတဲ့တဏှိဌာနစေတနာအဲ့ဒီစေတနာတွေကအာကောင်းမောင်းနဲ့ဖြစ်နေတယ်မလူခင်မှာလည်းပဲပုပ္ပစေတနာကအာကောင်းမောင်းနဲ့ဖြစ်နေတယ်။လူပြည့်တဲ့အခါမှာလည်းပုပ္ပစေတနာကအာကောင်းမောင်းနဲ့ဖြစ်နေတဲ့အခါမှာအဲ့ဒီကလေးကိုလူဘဝရောက်လာဆိုရင်စီစဉ်ဥစ္စာကအိမတမှာရှားပဲကိုသွားတယ်။အော်ဒီကလေးကြတာပါလဲဆိုရင်သူကလူလည်းမလူခဲ့ဘူး။မလူခဲ့မှသူ့မှာကပုပ္ပစေတနာဆိုလာလည်းပဲမရှိဘူး။မုံသားစေတနာလည်းပဲမရှိ။ဗန္နစေတနာလည်းမရှိဘူး။ဖြစ်လာစရာအကြောင်းရှိဖို့မရှိတော့ဘူး။ညာဇင်းတို့တွေကဒါကိုပြောနေတာ။ဒါတို့ကြည့်ကြစို့။အဘဘောကနမန္တနိကအေလာမနာဝပရိပတယတိတာနတာတာဟောတိတမနတဝပြမနတဝအနံပါဏဝဋ္ဌံယနာမာလာကလဝိလိပန္နတယထဝတထပရိပယံလို့လင်တမနအလကောပြမနအလကောသမင်းအပြောအဝေးယင်မန္နတနတပြောအေယာနေယာကြောင့်စီမီးကိုမပေးလှူခဲ့ခြင်းသည်စီစဉ်ဥစ္စာနေပါခြင်းကိုဖြစ်စေတဲ့အကျင့်ပါဆန္ဒကလွတ်လင်ပြောတယ်မို့လားဒီပုဂ္ဂိုလ်တွေကဘီလိုကံတွေကိုထူထောင်ခဲ့ကြလို့စီစဉ်ဥစ္စာနွမ်းပါနေရတာလဲသိကြတယ်ဒီလူဘဝဘုဒ္ဓအစဉ်မျိုးကိုသူကဘုဒ္ဓကိုမှသူကမလဲဆိုရင်ပေးခဲ့လူကတာမရှိဘူးအဲ့ဒီပေးခဲ့လူကတဲ့ကံမရှိတော့သူကစီစဉ်ဥစ္စာနွမ်းပါတဲ့ဘဝကိုရရှိတာလည်းဖြစ်တယ်ဘလို့ချင်းချင်းကိုကျင်းလို့လည်းဆိုရင်ဒီသမင်းစတဲ့အဖြောအလူဝဘုဒ္ဓဆေဘုကိုဘုဒ္ဓကမသူပါလဲဆိုရင်လူခဲ့တာမရှိဘူးလူခဲ့တာမရှိချင်းချင်းလူခဲ့တာမရှိချင်းကြောင့်အဲ့ဒီပုဂ္ဂိုလ်ကဒီဘဝမှာစိတ်သွန်တယ်မလို့ဘဝကိုဖြတ်သန်းနေရတာဒါကိုပြောတာပေါ့နော်ဒါဆိုရင်ကျွန်တော်တွေကစိစဉ်ဥစ္စာနေပါခြင်းအကြောင်းတရားကပါတယ်သူတို့ဘာတွေကိုပေးခဲ့ကျွေးခဲ့မွေးခဲ့တာမရှိဘူးဘာတွေပေးခဲ့မလဲဆိုရင်ဒီ
လူဘုဒ္ဓဆရာပါရှိတယ်။စားစရာပေးမယ်၊လောက်စရာတွေပေးမယ်၊ဝတ်စရာတွေပေးမယ်၊စီးစရာတွေရှင်တွေပေးမယ်။နောက်တစ်ခုကခန္ဓာကိုယ်အနတ်သက်ဖြစ်ဖို့အတွက်ဗန်နတ်သာနတ်သာနောက်တစ်ခုကအိယာအိဆရာနေရပေးမယ်နောက်တစ်ခုကနေစရာအကြောင်းတွေပေးထားမယ်နောက်တစ်ခုကစင်ကြီးပေးမယ်အားလုံးပေါင်းစင်မျိုးရှိတယ်ဒီစင်မျိုးကိုမလွယ်ကလေးပုံကိုယ်တွေကဖြစ်တယ်ဘဝတိုင်းမှာစစ်စင်စံတော့ပါတယ်အကယ်၍လူဘဝရောက်လာပြန်လို့လည်းစစ်စင်နံပါတယ်အကယ်၍အရရောက်လာလို့စီစဉ်ဥစ္စာကိုရှာတဲ့အခါမှာလည်းပဲစီစဉ်ဥစ္စာကိုစင်စင်ရဲရဲနဲ့ရှာခွင့်ရမယ်။နော်ဒါကိုပြောချင်တာ။ဒီထဲကအများဥစ္စာတို့တွေကပါလဲဆိုရင်အာဒိနာဒါနကံမြတ်လွန်ကျွကြည့်ပါလား။ဘဝကဒီစုံမျောရောနော်။အာဒိနာဒါနကံဆိုတာပါရှင်မြတ်သူတို့ပါဒီစေကိုသူကခိုးတယ်ယူလဲဖြည့်ဆည်းပလိုက်တာ။ဖြည့်ဆည်းတာလည်းပဲအာဒိနာဒါနတော့သုံးတာနော်။ဒီမှာစကားဆက်လို့ပေါ့လေစကားဆက်လို့စကားဆက်လို့အာဒိနာဒါနဆိုတာကအပ္ပရှင်မြတ်တဲ့သူတို့ပါတဲ့ပစ္စည်းကိုယူတယ်။ပြီးရင်ဖြည့်ဆည်းပလိုက်တယ်။ဒါကတူးချင်း။အော်နောက်တစ်ခုနည်းနည်းလေးအဲ့ဒါကတူးပစ္စည်းကိုယူတာတဲ့နောက်တစ်ခုကနှစ်ဦးရဲ့ပစ္စည်းကိုယူတယ်ဖြည့်ဆည်းပလိုက်တယ်။ပို့ပြီးတော့မြေကကြည့်သွားပြီ။နှစ်ဦးသောပုဂ္ဂိုလ်ရဲ့ပစ္စည်းကိုယူတယ်ဖြတ်တာတဲ့လူ၁၀ဦးလူ၁၀ဦးပိုင်ဆိုင်ထားတဲ့နော်ဘာလဲလူ၁၀ဦးပိုင်ဆိုင်ထားတဲ့ပစ္စည်းတွေကိုခိုးတယ်ဖြည့်ဆည်းပလိုက်တယ်အရင်ကပို့ပြီးအမြင့်ကြီးသွားပြီဟုတ်ပြီနော်နောက်တစ်ခုလူစုပ်ပိုင်ထားတဲ့ရက်ရွပိုင်ထားတဲ့ရက်ရွပိုင်ထားတဲ့ရွာပိုင်ပုံဆိုင်ပိုင်ထားတဲ့ပစ္စည်းကိုသွားပြီးရောဖြည့်ဆည်းပလိုက်ပို့ဆိုသွားပြီနောက်တစ်ခုကမြို့နယ်တစ်ခုရဲ့မြို့နယ်ပိုင်ဆိုင်ထားတဲ့ပစ္စည်းတစ်ခုနောက်တစ်ခုကနိုင်ငံကပိုင်ထားတဲ့ပစ္စည်းတစ်ခုတွေသွားပြီးရောအလုံးလိုက်ဖြည့်ဆည်းတယ်ခိုးတယ်ဖြည့်ဆည်းပလိုက်တာပို့ပြီးအမြင့်ကြီးသွားတယ်ဟုတ်ပြီနော်ပုံစံတော့ကတန်ခီကတန်ဃာတွေရဲ့ပစ္စည်းကိုသွားပြီးရောခိုးတယ်ဖြည့်ဆည်းပလိုက်တယ်။ဟောပါပြီ။ဘောကလည်းလက်ထွက်သွားတာ။ဘယ်လိုလက်ထွက်သွားတာလဲဒီမှာကြည့်ရအောင်။အဲ့တော့ဒီပုဂ္ဂိုလ်ကတစ်ချိန်လုံးကနော်ကျွန်တော်ပြောခဲ့တဲ့ဒီလူဝဲဝိတုစံမျိုးကိုလည်းသူကလူကတန်ခါနာမရှိဘူးဘူး။လက်ရှိလူကတန်ခါနာမရှိတဲ့အပြင်အဲ့ဒီဘောမှာသူကဆန္ဒပြောခဲ့တဲ့ဒီအာဒိနာဒါနဲ့ကတွင်ကျွခဲ့တယ်။တွင်ကျွခဲ့တယ်။ဒါမှတစ်ချိန်လုံးကဘာလဲဆိုလူပြန်ဖြစ်လာတယ်။လူများဖြစ်လာတဲ့အခါမှာအတေကြတဲ့စီစဉ်ဥစ္စာနွမ်းပါနဲ့မိမတော်ဘူးယပိနိုင်နေခဲ့ရတယ်။ဒါပေမဲ့လက်ရှိမှာဒီဘဝမှာဖြစ်လာတဲ့မိဘတွေကစီစဉ်ဥစ္စာနွမ်းမတော့လည်းပဲအတိပညာတက်ပညာအာကောင်းတဲ့မိဘကောင်းဆုံးပိနိုင်နေတဲ့အခါကိုယ်ကလည်းပဲအတိပညာတက်ပညာအာကောင်းလာတယ်။တို့တို့နဲ့ကိုယ်ကစီစဉ်ဥစ္စာကိုရှားနံဖွင့်နိုင်တယ်။ရှားလေ။ရှားတယ်ကိုယ်ပညာနဲ့တက်တယ်စီစဉ်ဥစ္စာလည်းကိုယ်ကရှားနံဖွင့်နိုင်တယ်ရှားလိုက်။အော်စီစဉ်ဥစ္စာတွေပြည့်စုံလာလို့ချမ်းသာမယ်ကြံ့မယ်ဆိုရင်ဘာဖြစ်ပြီလဲဒီကျွန်တော်ကသူဘာသူဘာပစ္စည်းတွေကိုခိုးခဲ့တယ်ဖြစ်စီခဲ့တယ်လာပြီเนาะစီစဉ်ဥစ္စာမှာပြည့်စုံလာလို့ချမ်းသာမယ်ဘာရောက်တော့မယ်ဆိုရင်မီးလောင်တာခံလိုက်ရတယ်လောင်အကုန်ကုန်လာဒါနဲ့ तू ကစိတ်နဲ့မကြောက်ဘာဖြစ်တာလဲအားလုံးကြားပဲငါမှအရွယ်ရှိနေတယ်ခွန်အားရှိတယ်ငါမှစီစဉ်ဥစ္စာရှားပွေနိုင်တဲ့အသိပညာအကောင်းထက်ရှာတယ်ရတယ်အဲ့တော့ပြစ်ဆုံးမှန်ရဆွမ်းအားလေပြစ်ဆုံးမှန်စူးစမ်းအားထုတ်မှုကြောင့်ရတယ်။ဒါပေမဲ့ဆွမ်းအားပြသူတို့ပဲချမ်းသာမယ်အစဉ်ပြေတော့မယ်နော်ဆိုရင်ရေမျောပဲရောတခါစိတ်တယ်မကြဘူးအပါဖြစ်တယ်မဲ့လို့အမှအရွယ်ရှိတယ်အသိပညာရှိတယ်စီစဉ်ဥစ္စာရှာနာခွင့်နဲ့ဆွမ်းအားချင်းထက်ရှာတယ်ရှာတယ်ရလာတယ်ချမ်းသာမှန်ကြလိုက်တယ်တမ်းကြီးအချိုတဲ့ပုံကိုယ်ရဲ့ဒိဋ္ဌိစိတ္တခံလိုက်ရတယ်စေတမကြဘူးထက်ရှာတယ်။ချမ်းသာမယ်ကြလိုက်တဲ့တကောတမရတွေရဲ့ယံကြောင့်အလုံးစုံချုံကုန်တယ်။စေတမကြဘူးထက်ရှာတယ်။နော်။အော်။ဒါတွေတမိတွေမလေးမာလို့အခုကုံမြန်ရော့တက်တာ။တတို့နဲ့ဘဝကချိန်ကုန်သွားတယ်။စဉ်းစားကြည့်အဒိဏတဏ္ဍာကံဆွာကိုပြောနေတာနော်။ဆွာကိုပြောနေတာဒါကိုပြောချင်တာနော်။ကျွန်တော်တို့ကံတွေကိုကျွန်တော်ရပါလဲဆိုရင်နားလည်းမစင်ကံရင်ကိုဗျမ်းမတာဥစ္စာတွေကမလို့ပေါင်ဘူးเนาะမသိလို့ဥစ္စာတွေကလုံးမနေကြတာဒါဆိုရင်ဥစ္စာတို့တည်သွားပြီးစိစေဥစ္စာနွမ်းပါခြင်းအကြောင်းတရားကဆန္ဒကတမနာလို့ဖြစ်စေဇမနာဖြစ်စေအဲ့ဒီပုဂ္ဂိုလ်အဲ့ဒီနှမျိုးသောပုဂ္ဂိုလ်တွေအပေါ်မှာတဲ့ဒီလူဝဘုဒ္ဓဆင်မျိုးကသူကလူကြတာမရှိဘူးအဲ့ဒီကံကြောင့်စိစေနွမ်းပါရတာပေါ့เนาะနောက်တော့ဒါဆိုဒီမှာပုဂ္ဂိုလ်တို့ပြောကြဆိုပေါ့လေအဲ့တော့ဥစ္စာတွေကစိစေဥစ္စာပြည့်စုံဖို့အတွက်ဘဝကိုဖြတ်သန်းတဲ့အခါမှာတဲ့သူတို့တွေကဒါကဟောဘကပြောမှာလားဗာလဲဆိုရင်စဉ်းစားဥစ္စာပြည့်စုံတဲ့အကြောင်းတရားပေါ့နော်အဲ့တော့သူတို့တွေကစဉ်းစားဥစ္စာပြည့်စုံဘာလို့လုပ်ကြမှာလဲဘယ်လိုလုပ်ရမှာမဲ့ပေါ့နော်
အဲ့တော့စီစဉ်ဥစ္စာပြည့်စုံခြင်းလေဆိုရင်ဦးဇင်းတို့နည်းနည်းကြော်လိုက်ကြကြလိမ့်မယ်ပြောခဲ့မှာဘာကကြော်လိုက်ရအောင်နောက်တစ်ခုကအဲ့တော့အရှင်ဘုရားတချို့ချို့ပုဂ္ဂိုလ်တွေကြတော့ဒီလောကမှာလူရဲလို့ဖြစ်လာပြီဆိုရင်စပြီးတော့မွေးဖွားလာကြတဲ့ကောင်ကစီစဉ်ဥစ္စာပြည့်စုံမိဘဝန်တော်မြေပြည်တန်နေလာတယ်အရွယ်ရောက်လာတဲ့အခါမှာအသက်ပညာတွေသိပညာတွေသင်ပြီးတော့စီဝိုင်းလုံးကိုဝင်ပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်တွေကအလုရှာလာတယ်အင်မတန်လွယ်ကူတဲ့ဘုရားရလာတဲ့လောအားကတွေကလည်းပဲเนาะဆန္ဒကဒါနမရှိတဲ့ပုဂ္ဂိုလ်ရပါလဲဆိုတနည်းရှာထားတဲ့ဘုံများသူတို့ရဲ့တရားစာတဲ့ဘုံတွေနောက်ပြီးတော့ကပ်ညီနေတတ်တယ်အဲ့ကြောင့်ဒီပုဂ္ဂိုလ်တွေကဘာကြောင့်ဘယ်လိုကံတွေကိုထူထောင်ခဲ့ကြတော့အခုလိုစီစဉ်ဥစ္စာပြည့်စုံတဲ့ဘဝကိုရရှိနေရတာလေမိတဲ့ဘုရားရှင်ကဣဒာမာနဝဧကိသောဣတိဝါပုရိသောဝါတမနတဝါပြမနတဝါအနံပါဏဝဋ္ဌာယံမာလာကနာဝိလိပန္နတေယထဝတ္ထပတိပိယံဒါတံဟောတိဣဒမနဝဧကေသောဣတိဝါပရိသောဝါလွတ်လေဣလောကံအမျိုးသမီးဖြစ်စေအမျိုးသားဖြစ်စေဤသို့မစွာတမနတဝါတမနအား၎င်းသောမောဂိတနာငြိမ့်သူကိုဖြစ်စေဣဒာငြိမ့်ကြောင့်အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေကိုဖြစ်စေတဲ့ယမနတဝါယမနအား၎င်းသောမောမြင့်တဲ့ကျင့်စဉ်တွေကိုကျင့်နေတဲ့ပုဂ္ဂိုလ်ဟာဖြစ်စေအာနံပါဏဝဋ္ဌာယံမာလာကန္တဝိလိပ္ပဏတေယတဝတ္ထပရိပယအမင်းအဖြောအဝယင်ပန်းနံတာနတ်တာပြောအိယာနေရာအကြောင်းစီမီတို့ကိုဒါနာဟောတယ်သူကပေးလူခဲ့ဘူးတဲ့ပေးလူခဲ့ဘူးတဲ့တောတေနကမေနဣဝံသမတေနဣဝံသမတေနကာယတဗေဒပန္နမနတာသူကတိဒက္ခလောကဥပပိစတိဘုသူသည်ဤသို့ပြည့်စုံသောဤသို့ကောင်းစွာစောင့်တည်သောထိုကံကြောင့်ဘုက္ခနာပျက်စီး၍ဤပိဋိနာနောင်၌ကောင်းသောပုဂ္ဂိုလ်ရလာရဖြစ်တဲ့လက်ပြီးလက်လောကသို့ကြောက်ရတယ်အလောဇနုမြမာလေးတည်ပိသားပါစေတနာ၃တန်မလူခင်လူစဉ်လူပိပောဘာစေတနာမောင်စာစေတနာအပ္ပနာစေတနာ၃တန်အဲ့တော့ဒီတမနာဖြစ်စေဗမနာဖြစ်စေပြီးမှဥစဉ်အကျေပြောပါမယ်ဒီမှာဒီယဟန်တန်ဃာတွေပဲအတူတူမဟုတ်ဘူးမိဘတွေစသည်ပုဂ္ဂိုလ်တွေသူတို့အလူခံပုဂ္ဂိုလ်တွေဆိုတာနောက်မှဥစဉ်အကျေပြောမယ်ဒီမှာဥစဉ်နည်းနည်းလေးခြုံလိုက်ကြစို့နော်အဲ့တော့ဒီပုဂ္ဂိုလ်ကဒီတမနာဖြစ်စေဗမနာဖြစ်စေလှူတော့မယ်ဆိုတာမလှူခင်မှသူကဘာဖြစ်ရလဲစိတ်ထဲမှာကလှူတော့မယ်ငါလှူတော့မယ်ဆိုပြီးတော့မလှူခင်ဖြစ်ပေါ်နေတဲ့စေတနာကလည်းအကောင်းမောင်းနံဖြစ်နေတယ်နော်လှူနေစဉ်ကာလမှာဖြစ်ပေါ်နေတဲ့အဲ့ဒါကိုဥစဉ်တို့တွေကတော့မောင်စသုံးတာပေါ့နော်ဆွလို့စဉ်ကာလဒီစာပေရတော့သူကတော့တန်ဋိဌာနစေတနာခေါ်ငါလှူမယ်လို့စမချက်ချလိုက်တာလူမလို့စမချက်ချပြီးရင်စမချက်ချလိုက်တယ်မလှူလိုက်တာကိုတန်ဋိဌာနစေတနာခေါ်တယ်အဲ့ဒီတန်ဋိဌာနစေတနာကအားကောင်းရင်ကောင်းတော်တော်သူကလက်ပြီလက်တော့ကပုတ်ပေးတယ်မတို့တော့ဘူးနော်ဟိုမှာဆိုရင်အားကုသိုလ်ကံတွေကိုဆန္ဒကလွန်ကျွနေတဲ့ပုဂ္ဂိုလ်တွေဆိုရင်ငါဒီကောင်းကငါတတ်မယ်ဖြတ်မယ်ဟေ့လို့စမချက်ချလိုက်တာကသူလည်းပဲတန်ဋိဌာနစေတနာအဲ့ဒီတန်ဋိဌာနစေတနာကအားကောင်းရင်ကောင်းတော်တော်သူကငရဲကိုတတ်ဖို့ပေးတယ်ငရဲကြောင့်တော့အားကောင်းမောင်းနှံပြည့်စုံသူကတိရစ္ဆာန်ပေါ်ဖို့ပေးတယ်ဘာနဲ့တူတယ်ပဲเนาะဒီမှာကျကုသိုလ်ကံမှာကျတော့သူကငါလှူမယ်ဟေ့လို့စမချက်ချလိုက်ခြင်းဒီသူကတန်ဋိဌာနစေတနာအဲ့ဒီတန်ဋိဌာနစေတနာကအားကောင်းရင်ကောင်းသလားလူကဘာဖြစ်တာလဲလက်ပြီးနှလုံးကောင်းတော့ပြောင်းပုတ်ပေးတယ်အဲ့ဒီနာလေးနာလေးစဉ်းစားပုတ်ပေးတာသူမနာပန်းတယ်ကိုကြည့်လေသူမနာပန်းတယ်ကသူကပန်းလေးကိုစွပန်းလေးကိုကုပိမပန်းလေးဗိမိတာတာလားကောသလားလဲသူကပန်းအမြဲတမ်းသွားတာဆက်တာတာဟုတ်တရက်တော်မြတ်စွာဘုရားရှင်ကမနဆောဆောယဟန္တာငါနဲ့အတူတူညိုထဲကိုဆွမ်းကဝင်လာတဲ့အခါမှာသူမနာပန်းတယ်ကဘုရားကိုကြည့်ပြီးတော့စိတ်တွေကနော်တော်တော်ကြည်ညိုတဲ့စိတ်ဖြစ်တာဖြစ်ပြီးတော့ပါလဲဆိုရင်ကဲငါဘယင်းကိုပါလဲဆိုရင်သွားပြီးတော့ပေးရမယ်ဘယင်းကမပေးတော့ဘူးဘယင်းကိုပေးရင်ဘယင်းကသွားပေးရင်ပါလဲအလုံးစုံရမှာရှစ်အသက်ပြာကိုယ်အသက်ပြာပါအောင်နော်အဲ့တော့ပဲရမှာနော်ပြန်မပေးဘူးပါလဲဆိုရင်ငါဒီနေ့ငါဖះကိုငါဒီမှာခင်မဆိုးဆိုဖះကိုကျဉ်းနေစစ်တဲ့ပါလဲဆိုရင်ဒီပန်းလေးကိုဖះကိုငါလှူတော့မယ်စိတ်တန်ဋိဌာနစေတနာလှူတော့မယ်ဆိုစိတ်တန်ဋိဌာနစေတနာစေတနာအရင်အားကောင်းတာတကယ်လည်းသူကပါလဲဆိုရင်ဒါကသူကဘယင်းအလုပ်လုပ်နေတာပုံက
ဘာမလို့ရင်ဘယင်ကမကျင်တဲ့ရဲ့တတ်တာလည်းခံရမှာအဲ့ဒီအဲ့ဒါကောင်းလည်းမရှိတော့အသက်ခံကျင်တဲ့ခံရပါစေတော့ဒီနေ့ကငါဖျားကိုဖုတ်မြင်ရတာအိမ်မှာတမငါစီတယ်မှာကြည်နိုးတာဝမ်းသာတာလူမဲစိတ်နဲ့နော်ဖျားပါလဲဆိုရင်အစနပန်းနေကအကုန်လုံးပါလဲဆိုရင်ဖျားကိုသူတို့ပေါပေါကျဲတယ်လို့သူကမလဲစုပ်ပြီးကျဲလူတာဖျားကိုပန်းနဲ့သူတို့ပြစ်ပြီးရောပြစောတာပေါ့နော်ဒုက္ခဒုက္ခပါအဲ့မှာပန်းနေကလေဖျားရှင်နောက်မှာပါလဲပန်းကုန်းတော့ဖျားနောက်မှာပါလဲဆိုရင်တော့ပြီးတော့တီးတဲ့ကပုံပြီးတော့ကျင်တတ်တာပေါ့ကျင်တယ်ကျွန်တော်ကပါလဲဆိုအိမ်ပြန်လာတဲ့အဲ့ကြောင့်သူရဲ့မြို့သူမြို့သမီးကတလားတရားအားနဲ့တော့အမလီရှင်သွားပြီရာဇဝတ်မှုတွင်ကျပြီရှင်နဲ့နေကျမပါရာဇဝတ်မှုတင့်တယ်အဲ့တော့ပြေးမယ်ဆိုပြီးအမျိုးသမီးကထွက်ပြေးပါလိမ့်မယ်နော်ဘာလို့ဆိုတော့ဘရင်တန်မခံဘူးဘရင်ကသူ့ကိုပါလဲဆိုရင်သူ့ချီလာဖို့ပန်းကိုမပူပန်းနဲ့ဖျောက်ချုပ်မယ်ဆိုတက်ခံပါစီလို့သူ့တက်ခံရင်သူ့ရဲ့ဇနီးကလည်းပဲငါပါထိမယ်ဆိုရေးတာရေးတာနော်မတူဘူးနော်ဆိုတော့အဲ့ဒီဇန်နာနောက်မှာဘောပြန်ဖက်ဦးဇင်းကဘုသူတာနည်းနည်းလေးပါလဲဆိုရင်မျှပေးတာပါနော်ဆိုတော့ငါစာမေးတွေဖတ်တဲ့အခါမှာကျွန်တော်တို့အဲ့ဒါကိုစေတနာလေးကိုသတိထားကြည့်ရတယ်အော်သူကဒီစေတနာကြောင့်အခုလိုဘဝကိုပန်ဆန်းရတယ်အော်ဒီစေတနာကြောင့်အခုလိုဘဝကိုကြုံရတာဆိုကျွန်တော်တို့အဲ့ဒီသူတို့ရဲ့စေတနာလေးလောက်ရတဲ့ကိုကြည့်သွားတာအဲ့ဒါမှကျွန်တော်ဘဝကိုပြင်လို့ရတာဒီမှာကြည့်ရအောင်ဒီမှာလည်းပဲကြည့်ဒီပုဂ္ဂိုလ်ကပါလဲဆိုတော့အဲ့လိုနဲ့ဒီတမနာဗျမနာတွေပြည့်လို့တဲ့အခါမှာဖြစ်ပေါ်လာတဲ့စေတနာကအကောင်မွန်အဲ့ဒါကိုမှနာနိဋ္ဌာနာစေတနာခေါ်တယ်အဲ့ဒီစေတနာကသူ့ကိုနှက်ပြီးနှလောကကြောင့်ပုံပြလိုက်တာဟုတ်ပြီနော်နောဇေကာယတဗေဒမန္တမရဏသူဂတိတက္ကံလောကဥပပိစတိသဇေမနုဿတ္တအာဂိစတိယတယထပစ္ဆာသယတိမဟာဘောဂဟောတိခန္ဓာကိုယ်ပျက်စီး၍တည်ပြီးနေမှာနောင်းနဲ့ကောင်းသောလာယာနှက်ပြီးနှလောကသို့အကယ်၍မကက်ရောက်ပဲလူပြည်လူလောကသို့ရောက်ရှိခဲ့မည်ဆိုရင်ထိုတို့ဖြစ်လေရာအမျိုးလံစီးစင်ဥစ္စာပေါ်များတဲ့ဘဝကိုသူကရရှိသွားတယ်။ဒါဆိုရင်အစွမ်းကပြောခဲ့တယ်နှက်ပြည်နှလောကရောက်ပို့ပလိုက်တာကငါလူမဲလို့စွမ်းချချလိုက်တဲ့တန်ဒိဋ္ဌာနစေတနာကသူ့ကိုနှက်ပြည်နှလောကရောက်ပို့ပေးပါတယ်။မလူခင်ရှိမှဖြစ်ပေါ်နေတဲ့ပုပ္ပစေတနာလူပြည်ရဲ့အခါနောက်မှာဖြစ်ပေါ်လာတဲ့အပ္ပဒစေတနာအဲ့ဒီပုမစေတနာနဲ့အပ္ပဒစေတနာနှစ်မျိုးကတော့သူကလူလောကအကြောင်းပို့ပေးတယ်။ပြီးရင်ပါလေလူလောကရောက်လာတဲ့အခါမှာလည်းပဲစီးစင်ဥစ္စာပေါင်းများတဲ့ဘဝကိုသူကရောက်အောင်ပို့ပေးတယ်။ဟုတ်ပြီနော်။အကယ်၍အရွယ်ရောက်လာတဲ့အခါမှာလည်းပဲစီးစင်ဥစ္စာရှာလို့ဖွေလို့ရောက်အောင်ဖန်တီးပေးတာ။ဒီစေတနာလေးဆိုရင်စေတနာ၃ဌာန်တည်းကပုပ္ပစေတနာနဲ့အပ္ပဒစေတနာနှစ်မျိုးကလူဘဝကိုရောက်အောင်ပို့ပေးတယ်။ပို့တဲ့အခါမှာလည်းပဲဗယံမန္တနေရာအောင်မပို့ဘူးစီးစင်ဥစ္စာပြည့်စုံတဲ့မိဘတွေဟောမှာတော့ပြည့်တယ်နေအောင်ပို့ပေးလိုက်တယ်အရွယ်ရောက်လာလို့ရှာလို့ဖွေတော့မယ်ဆိုရင်လည်းပဲရှာလို့ဖွေလို့လွယ်တဲ့ဘဝကိုရောက်အောင်ဖန်တီးပေးတာနော်ဗျမကဖန်တီးတာမဟုတ်ဘူးကိုလိုခဲ့တဲ့စေတနာကပဲပို့ဖို့ဖန်တီးပေးထားတာဟုတ်ပြီနော်အဲ့တော့ဇနုတွေကဒါတွေသတိထားရတယ်နောက်တစ်ခုဇနုစက်ကြည့်ကြစို့မဟာဘောဂသံဝတ္တနိကဧတမန္တဝါပရိပဒယတိတံဒါတာဟောတိတမနတဝါပြမနတဝါအနံပါဏဝဋ္ဌံယနာမာလာကဏဝိလိပန္နတေယထဝတ္ထပတိပေယံသူပါလို့လင်တမနအား၎င်းပြမနအား၎င်းသမေအဖြောအဝဲယင်ပန္နတနတပြောအိယာနေယာကြောင့်စီမိကိုပေးလို့ခဲ့ခြင်းသည်စည်းစိမ်ဥစ္စာပေါ်များခြင်းကိုဖြစ်စေတတ်တဲ့အကျင့်ကိုအကျင့်တည်းပေါ်လေအဲ့တော့ဘာညာဒီပုဂ္ဂိုလ်ကစည်းစိမ်ဥစ္စာပေါ်များတယ်ဆိုရင်တဲ့အထွန်းကတမနာအားဖြစ်စေပြမနာအားဖြစ်စေအဲ့ဒီပုဂ္ဂိုလ်ကလူဝဘုဒ္ဓဆယ်မျိုးကိုလူခဲ့ပေးပို့တဲ့ဘာလဲဆိုရင်ကျင့်စဉ်ကြောင့်လူထဲခဲ့တဲ့လူတန်းခဲ့တဲ့ကုသိုလ်ကံတွေကိုဖူတော်ခဲ့တဲ့ကံတွေရဲ့ဆွမ်းအားကြောင့်သူကစည်းစိမ်ဥစ္စာပြည့်စုံတဲ့ဘဝကိုရရှိခဲ့တာဖြစ်တယ်ဒါကြောင့်တရားလေးဟာနဗိတ္တနာကမ္မတကတရားဝအားလုံးကမိမိတို့ပြုလုပ်ထားကြတဲ့ကံတာလေကိုယ်မဥစ္စာရှိနေကြတာဖြစ်တယ်။နဗိတ္တနာကမ္မတယတာတရားဝအားလုံးကမိမိတို့ပြုလုပ်ထားကြတဲ့ကံတာလေအမွေခံဥစ္စာရှိနေကြတာဖြစ်တယ်။ကိုယ့်ရဲ့ကံကိုယ်မှာကိုယ်ကပြန်ပြီးအောင်လုပ်ခံရတာဖြစ်တယ်။ကိုယ်ကလူငယ်တန်းငယ်မယ်ဆိုရင်စီစဉ်ဥစ္စာပြည့်စုံတဲ့မိဘတွေကမှလာပြီးတဲ့နေရတဲ့အရွယ်ရောက်လာတဲ့အခါမှာစီးပွားရေးရှာဖွေရတာလွယ်ကူတဲ့ဘဝကိုရရှိတယ်။ဒါကြောင့်ပုံကတခြင်းလုံးကလူငယ်တန်းငယ်ဘူးတဲ့စေတနာကပဲဒီဘဝမှာဒါကိုပဲကိုပိုင်အမွေခံဥစ္စာရှိကြတယ်။
ကာမယောနိနိမိတ်တို့ပြုလုပ်ထားကြတဲ့ကံတာလေးအကြောင်းရင်းရှိတယ်အဒီဘဝကလုခဲ့တဲ့လူတဲ့လူတန်းခဲ့ဘူးကြတဲ့ကံကြောင့်တာဒီဘဝမှာစိစဉ်ဥစ္စာပြည်စုံတဲ့စိစဉ်ဥစ္စာရှားဖွေတာတွေကိုလာတယ်အဒီဘဝကလူခဲ့တန်းခဲ့မှုမရှိခြင်းဟူသောအကြောင်းတရားဒီဘဝမှာစိစဉ်ဥစ္စာမပြည့်စုံဘူးရှားဖွေရတာလည်းပဲစင်စင်ရဲ့နဲ့ရှားနေဖွေရတယ်ဒါကိုပဲကမ္မယောနိကမ္မပန္တုနိမိတ်တို့ပြုလုပ်ထားကြတဲ့ကံတာနဲ့ဆွေမျိုးအဆွေကမှုရှိနေကြတယ်တဲ့ယံကမ္မဂရိတ္တနာတိကရယာနာဝပပကံဝတန္တကမ္မသတာယတဘဝိတ္တိကောင်းတဲ့ကမ္မဖြစ်စေမကောင်းတဲ့ကမ္မဖြစ်စေနိမိတ်တို့ပြုလုပ်ထားကြတဲ့ကံရဲ့အကျိုးကိုတရားဝါတွေကအမွေခံရရှိနေကြတာဖြစ်တယ်ဒါကဒီနေ့ဦးဇင်းတို့ပြောခဲ့တာကစိစဉ်ဥစ္စာနမ္မာခြင်းရဲ့အကြောင်းတရားစိစဉ်ဥစ္စာပြည့်စုံခြင်းရဲ့အကြောင်းတရား။အော်အရာရောက်လာတဲ့အခါမှာစိပွားတွေရှာဖွေတဲ့အခါမှာလည်းပဲစင်စင်ရဲရဲနဲ့ရှာဖွေနေရတဲ့အကြောင်းတရား။လွယ်လွယ်ကူကူနဲ့ရှာဖွေနေရတဲ့အကြောင်းတရားတွေပြောခဲ့တာဖြစ်တယ်။ဒါဆိုရင်ဦးဇင်းတို့ကုသိုလ်ကောင်းမှုလုပ်တဲ့အခါမှာဒီကတော့ဒီကနှစ်ခုပဲပြောခဲ့တာပေါ့လေ။ဘယ်လိုလိုလှူမလဲဆိုရင်တမဏလို့ခေါ်တဲ့ပုဂ္ဂိုလ်လေးနောက်တစ်ခုကယမဏလို့ခေါ်တဲ့ပုဂ္ဂိုလ်လေးနှစ်ဦးပဲညွှန်ထားတာ။ဒါကတော့သူကတော့ဘုရားရှင်ကဒီမှာနှစ်ဦးပဲညွှန်တယ်။နောက်ဦးဇင်းတို့ဒီမှာဆက်ဆက်ပြီးကြည့်တဲ့အခါမှာဆိုရင်အလုံးမဦးဇနဒီမှာကဒီမှာဘုဟုတ္တပြဦးဇနဒီမှာဖက်ညက်ပြီးတော့ပြောသားကျင်တာပေါ့လေအဲ့တော့ဦးဇနဒီယာဒီမှာရွှေအိုးမြုံနံခြင်းပြောပြတာပါနော်အဲ့တော့ဦးဇနဒီယာဒီမှာဘာကြောင့်ကုသိုလ်လုပ်ကြရတာလဲအဲ့တော့ဦးဇနဒီယာမှာလည်းဆိုရင်နိတိဒါနသုံးပါသုံးထားတယ်ရွှေအိုးမြုံနံခြင်းဆိုပြီးတော့လေဦးဇနဒီကဒီမှာအခုဗန်နေထဲမှာလေလုံကိုရနာတဲ့လုံအောင်ကလေးကိုကိုကသုံးမပြည့်ဖက်နေဗန်ထဲမှာဆုထားကြတယ်မဟုတ်လားဘာလို့ဆုထားကြတာလဲဟုတ်ပြီနော်ဒါကိုပဲပါလဲဆိုရင်မြုပ်လန့်ထားတာလေအချို့ကပါလဲဆိုရင်ဗန်နဲ့မှာအချို့ကပါလဲဆိုရင်စီးပွားရေးလေပုံပြီးရောပါလဲစီးပွားရေးနေမှာလဲဆိုရင်ကိုယ့်ရဲ့မျိုးတွေထည့်ထားကြတာအဲ့ဒါကိုတတကလည်းပါပြောလိုက်လဲဆိုရင်ယင်းကြီးမြုပ်လန့်ထားတာယင်းကြီးမြုပ်လန့်ထားတာဘယ်လိုရွက်ချက်နေလဲယင်းကြီးမြုပ်လန့်ထားကြတာလေချီလုံးကလူတွေကတော့ကျွန်တော်တွေကကိုယ်ရထားတဲ့ရွှေတွေငွေတွေကိုကိုယ့်တွေမှာထည့်ပြီးရင်ညီကြီးတွေမှာတူးမြုပ်ထားကြတာဒါကရှင်တို့ကညံ့နေတာပေါ့နော်အဲ့တော့သူတို့ကလည်းဘာကြောင့်ညံ့နေကြတာလဲရှင်းရှင်းလေးပဲရွေချက်၅ချက်ရှိတယ်နံပါတ်၁ကတဲ့ရာဇတော်ဝါဒုရုဒ္ဒတရာဇဝင်ကြီးမှုဖြင့်ဆွဆွဲခံရသောငါအမင်းဘေးမှလွတ်မြောက်ရန်ဖြစ်လိမ့်မည်ဟု၍၎င်းအဲ့တော့ဘာလို့ညှို့ထားတာလဲကံတဲ့ဥစ္စာတွေကဘာလဲဆိုရင်ဆွဆွဲခံတာရှိတယ်လေတရားရင်ဆိုင်အဲ့ဒါဆိုရင်ဘာလဲဆိုရင်တချို့ကိစ္စတွေဆိုရင်ねငွေကြေးနဲ့ဖြင်းရှင်းရတာရှိတယ်။ငွေကြေးနဲ့ဖြင်းရှင်းရတယ်ဖြင်းရှင်းလို့ရတဲ့ရာဇဝပြမှုတွေဆိုရင်ပြမှုတွေကငွေကြေးနဲ့ဖြင်းရှင်းဖို့အတွက်ဒီမှာလည်းပဲရှိတယ်မို့လား။ဘာမလို့ဝဘူး။ဘာမလို့ဝအောင်လုပ်မယ်ဆိုရင်ဒံငွေဘလောက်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 ။ဒံငွေမဆောင်နိုင်ဘူးဆိုရင်ထောင်ဒံဖြင်းဖြင်းမယ်၊ကျန်ဒံဖြင်းဖြင်းမယ်။ဟုတ်တယ်နော်။အဲ့လိုဥစ္စာတွေကဒံငွေဆောင်လိုက်ပြီဆိုရင်အဲ့ဒံကလွတ်သွားတာ။လူဘုရားကပါလဲဆိုရင်ငွေကြေးရတယ်ပဲစုထားတာများများရှိမှရတာ။အဲ့ဒီကြတဲ့နံပါတ်တည်းရွေချက်ကအဲ့လိုပဲပြောပြချင်တာလည်းကို့မှာရာဇဝမှုလေးတင့်လာပြီဆိုရင်တဲ့ဒီငွေကြေးကိုအသုံးချပြီးမှအဲ့ဒီရာဇဝပစ်တံကလည်းလွတ်အောင်လုပ်မယ်ဆိုတဲ့ရွေချက်နဲ့ရှိဦးလေးကိုအရင်ဆုံးကမြုပ်နှံကြတာပေါ့လေနောက်နံပါတ်2ကစောရတော့ပိဋိတတဝါကိုသူတို့နှိမ့်ဆက်တော့ငါအားကိုသူဘေးမှလုံးမြောက်ရန်ဖြစ်လေမြည်ဖြစ်လေမြည်ဟူ၍၎င်းနံပါတ်1ကရွေချက်ကပါတယ်တခါတည်းရန်သူတို့တွေကခီးသွားတဲ့အခါမှာအိမ်နေအခုလေးကိုလာခံလိုက်ရတယ်ပစ္စည်းတွေကိုပါသွားတယ်အရင်နေ့မရှိတော့ဘူးအဲ့ဒီအခါမှာဆိုရင်အရင်နေ့ပြုတ်သွားပြီဆိုရင်အဲ့ဒီဘာလဲကိုယ်တွေမြုပ်ထားတဲ့ပစ္စည်းတွေရတယ်ပြန်ယူပြီးမှအရင်နေ့ပြန်ဖန်တီးရတာသူတို့ကတော့အခုလေးကိုပစ္စည်းကိုကုန်သွားပြီဆိုရင်အဲ့ဒီကိုပစ္စည်းတွေကိုအရင်နေ့တကုတ်တာဘာလဲဆိုရင်ပြန်ပြီးတော့လို့ဘောအတွက်ဒီစီဒီကိုညှို့နှံထားရတာဖြစ်တယ်။ဒါနံပါတ်1ရွေးချက်။နံပါတ်3ဤနတမှာပမောက္ခာယတဲ့။ကျွေးမြင့်တင်သောငါအားကျွေးမြင့်မှာလွတ်မြောက်ရာဖြစ်လက်နေဟူရ၎င်း။တခါနဲ့ဦးဇင်းတို့ကစီဝါတို့တဲ့အခါမှာသူတစ်ပါးတွေကချင်းငှပ်ပြီးလောရတာရှိတယ်။တခါနဲ့အခက်မသိတဲ့အခါမှာစီဝါတွေကအခက်မသိတဲ့ကပြတ်သွားတတ်တာရှိတယ်။ကိုထင်တယ်လို့ဖြစ်မလာတာရှိတယ်။အဲဒီရှုံးသွားတာ၊ကုန်ရှုံးတာပေါ့နော်။ကိုယ်နဲ့ရှုံးသွားပြီဆိုရင်ကိုကအကျွတ်တင်သွားပြီအကျွတ်တင်ပြီဆိုရင်ကိုကဒုတစ်ပတ်သားပုံမှာကိုကအကျွတ်တင်သွားပြီဆိုရင်အဲ့ဒီပုံကိုစိတ်မချမ်းသာတော့ဘူးအဲ့ရင်လည်းပဲဒီစိတ်နဲ့အဲ့နေရာနှုံးလိုက်လည်းပဲ
ဒီစနေနိုးပါလားပြီးရင်လမ်းမှာအဲ့ဒီဘက်ကိုတွေ့နေပဲကွာသူ့ကိုဟိုအာနာတော့သူ့ကိုကောင်းကွာကောင်းကောင်းမကြည့်ရဘူးအဲ့တော့နေရခရရလာဘာလို့မှအဆင်မပြေဘူးအဲ့လိုเนี่ยငါဒီကုံရောကုံရောလုံနေရင်းနဲ့ငါကုံနေရှုံးခဲ့တယ်သူ့မောစီးပွားလုံနေရအမားတစ်ခုတော့စီးပွားနဲ့ပြတ်ပါမယ်ဆိုရင်ငါကအကျွေးတက်လာမယ်အဲ့ဒီအကျွေးကျွေးမိတွေကိုပဲပြန်ပြီးရောဆက်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့အလိုရတယ်ဥစ္စာတွေကိုပြုတ်ထားတာ။ဗန်ထဲမှာတိတ်ထားတာ။ဟောနောက်တစ်ခု WKY တဲ့။နမောခမသောအခါ၌မြတ်တရားဖြစ်နေပြီလို့လည်းကောင်း။တခါတည်းရန်ကျွန်တော်တွေကစီးပွားရေးကက်ဆိုက်တဲ့အခါမှာလူတွေကရှာရဖွဲ့ရတာအဆင်ပြေတော့။အဲ့ဒါဆိုရင်အဲ့ဒီအချိန်မှာကိုစုထားစောင့်ထားတာလေးနဲ့ဗန်လဲဆိုရင်စာဝယ်ချောက်ပေါက်နေရတာမဟုတ်လား။ဦးဇနုအခုဦးဇနုနိုင်ငံကြည့်ပါလား။စစ်ပွဲတွေတည်တဲ့နေရာမှာဆိုရင် AB OB အကုန်ပြေးရတာလေလုပ်ငန်းရလုပ်ငန်းအလုံးစွန့်ပြေးရတာအဲ့ဒါဆိုရင်ဘာလို့ပါလဲဒီချိန်လုံးကကိုရှာဖွေစုဆောင်ထားတာပဲကိုကဘာလဲဆိုအဲ့ဒါလေးကိုကဘာလဲဆိုမျှတပြီးတော့စားနေရတာဘယ်လိုပြောချင်တာလဲအဲ့ဒါဒိုဘိတ်ခါဝါငတ်မို့ခေါင်းပါတဲ့အခါမှာမျှတရဖြစ်လေမယ်ဒါမျိုးသူတို့တွေကစုစားတာကိုပြောတာနော်စုနိုင်မှချမ်းသာမယ်တမျိုးမထင်နဲ့ဗာလဲဆိုရင်ငွေကြေးကိုများများစုမချမ်းသာတဲ့ဘဝကိုရမယ်တို့ပြောတာနောက်တကူအာပဒာတုဝါတဲ့မိရေစာသောဘေးရန်တို့ဖြစ်ပေါ်လက်သောငါအာသုံးဆွဲရန်ဖြစ်တဲ့မြို့၍၎င်းဆိုလိုတာကတော့ပေါ့နော်တခါတည်းရန်မမြင်ရတဲ့ဘေးရန်ဆိုတာရှိတတ်တယ်တခါတည်းရန်ကိုယ့်ရဲ့အိမ်မိလောက်သွားရင်လည်းအိမ်ကကိုယ်လက်ထက်မှာစုထားတာစောင်းထားတာပြုတ်နေတာမရှိဘူးဆိုရင်ကိုကအိမ်ပြန်မစောင်းနိုင်ဘူး။အကိုလက်ထက်မှာကိုကညှုပ်နှံထားတာဗန်ထဲမှာအပ်ထားတဲ့ငွေကြေးရှိနေတယ်ဆိုရင်အိမ်ပြန်မိလောင်သွားလဲဆိုရင်အိမ်ကကအစ်စ်ပြန်စောင့်တည်လို့ရတယ်။အော်အခုလိုရေပီးတဲ့ကြုံလာလို့ကိုရဲ့လုပ်ငန်းတွေအကုန်လုံးရေတဲ့မျောသွားပြီဆိုတော့မှာတဲ့ကိုကကိုစုဆောင်ထားတဲ့ဟာတွေနဲ့ကိုကအရင်ကြီးပြန်ပြီးတော့တည်ဆောက်လို့ရတယ်တော်လို့ဆိုလိုတာ။နောက်တစ်ခုကရုတ်တရက်ကျက်မကြီးမကောင်းတဲ့ကစေယုံတက်တဲ့အခါမှာပြည့်စင်ကိုယ့်လက်ထဲမှာစုထားတာယင်းညှို့နာတာမရှိဘူးဆိုရင်ဒီဘကြီးကချင်းငှားရမယ်အဲ့ဒါဆိုရင်အစီမပြေတော့ပြန်ဘူးအဲ့တော့ကိုကကိုယ့်လက်ထဲမှာစုဆောင်းထားတာရှိနေတယ်ဆိုရင်เนี่ยရုတ်တရက်ဖြစ်ပေါ်လာတဲ့ဘေးရန်တွေမမြင်ရတဲ့ဘေးရန်တွေပေါ့နော်ရုတ်တရက်ဘာလဲဆိုရင်ကျက်မကြီးဖောက်ပြန်တဲ့စေယုံတက်ရတာခွဲရဆက်ရဒီဒုက္ခတွေကြုံလာခဲ့ဒီဘေးရန်တွေကြုံလာခဲ့ပြီဆိုရင်အဲ့ဒီအချိန်မှာငါစုဆောင်ထားတဲ့အရင်ကသုံးမယ်ဆိုရွေချက်နဲ့အလုပ်ရတယ်။မိစေဥစားတွေကိုရှင်းလင်းကတော့ရွှေအိုးတွေပြုတ်လန့်ကြတာပေါ့လေ။အိုးတွေလည်းရွှေတွေတက်ပြုတ်လန့်ထားကြတာ။ဒီကနေ့ကတော့စီပွားရေးလုပ်ပြီးတော့စီပွားရေးနဲ့ပါလဲဆိုရင်စီပွားဒီလုပ်ငန်းတွေထဲမှာပြုတ်လန့်လာတာရှိတယ်။တချို့ကျတော့ဗန်တွေထဲမှာသွားပြီးတော့အထဏာရှိတယ်ပါပဲ။ဣဒ္ဓထာယလောကသမေနိတိနာမနိတိယတိတဲ့။ဤသို့နှလုံးသွင်း၍ဤအကျိုးပြည့်ခြင်းကလောက၌ရွှေအိုးမြင့်တင်ကိုပြုံနှံထားရမယ်။ဒါကဘာလဲဆိုရင်ရွှေအိုးပြုံနှံခြင်းရည်ရွယ်ချက်၅မျိုး။နံပါတ်၁ကလာဇတော်ဝါဒုဒုရုဒ္ဒတ။ရာဇဝင်ပြည့်မှုဖြင့်ဆွဆွဲခံရသောငါအာမင်းပင်မှာလွတ်မြောက်ရန်ဖြစ်လင့်မည်ဟုရွယ်၎င်း။နံပါတ်၂ကသောဒတော်ဝါမင်းမြင့်မင်းတန်တဲ့မယ်ဆိုရင်အဲ့ဒီမင်းမြင့်မင်းတန်ကိုငွေကြေးနဲ့ဘာလဲဆိုရင်လွတ်ပေါ်အောင်ဖယ်ရှားမယ်ဆိုရင်ရည်ရွယ်ချက်တစ်ခု။နောက်တစ်ခုကသောရတော်ပိဋိတ္တတဝါတကိုးတွေနှိစက်လို့ကိုယ့်ရဲ့အလုံးကိုယ့်ပစ္စည်းတွေအလုံးတကိုးခုတ်ခံရပြီဘာမှမရှိတော့ဘူးဆိုရင်အရင်အဲ့ဒီလုပ်ငန်းကိုပြန်စဖို့အတွက်ဒီငွေကြေးလိုအပ်တယ်အဲ့ဒီအချိန်မှာသုံးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ညှို့နှံထားတာဖြစ်တယ်နောက်တစ်ခုကပိဏ္ဍတဝါဘမောက္ခာယတဲ့ကျွေးမြင့်တင်သောငါအားကျွေးမြင့်မှလွတ်မြောက်ရန်ဖြစ်လေမူရလောက်ကောင်တခါတည်းရန်ငါမှာအကျွေးတွေငါစီးပွားလုပ်နေရင်းနဲ့ကုန်ဆုံးသွားတဲ့အခါမှာဖြစ်စေစီးပွားရေးတွေပြတ်သွားတဲ့အခါမှာဖြစ်စေအာရယာမမတဲ့အမတ်တစ်ခုကြောင့်နော်ဒီစီဝါပြတ်သွားတဲ့အမှာဖြစ်စီအကျွတ်တင်တဲ့အဲ့ဒီအကျွင်းတွေကငါပြန်ပြီးတော့ဆက်မယ်ဆိုတဲ့ရွယ်ချက်နဲ့ပြုတ်ငန်ထားတာဖြစ်တယ်နောက်တစ်ခုကဒုဘိတ်ခေဝါငတ်မောခေါမသောအခါ၌မြတ်တရားဖြစ်နေမြင့်ဟူရ၎င်းငတ်မောခေါမတဲ့အခါပေါ့နော်နောက်တစ်ခုကအာမရာတုဝါမိရေစာတော့မိရေစာတော့ဘေးရန်တော့ဖြစ်ပေါ်လာလတ်တော့ငါအာအရေးပေါ်သုံးဆွဲရန်ဖြစ်နေမှုရလကောင်းတဲ့အိဒတ်ထာယလောကသည်နိတိနာမနိတိယတိဒီသို့နှလုံးသွင်းရဤအကျိုးကလောက၌ရွှေအိုးတွေကိုပြန့်နှံ့ထားရတာဖြစ်ပါတယ်ဒါကပဇင်းတို့ရွှေအိုးပြန့်နှံ့ခြင်းရည်ရွယ်ချက်၅မျိုးအဲ့တော့ကျွန်တော်တွေကအဲ့ဒီရွှေအိုးတွေကိုဘယ်မှာပြန့်နှံ့ရမှာလဲ
ဘယ်လိုနေရာတွေညှို့နေရတာစိတ်ချတယ်လေမိတာပေါ့နော်ဘန်အပ်ရင်လည်းအဲ့ဒီဘန်ကဒေဝတိခံသွားရင်မောရကြီးရနော်အတူတူနဲ့ပါလဲဆိုတဲ့ငယ်ချင်းတွေပြေးထိုင်တဲ့ငယ်ချင်းကယူပြင်းရင်ဒုက္ခတူနဲ့ပါလဲဆိုရင်အဲရှင်းလုံးကတော့ဘယ်လိုမြုပ်ကြတယ်ရှင်းလုံးကတော့သူကရွှေတွေကိုအိုးထဲမှာထည့်ပြီးရင်အောက်မှာပါလဲဆိုရင်နှစ်ကြီးတူမြုပ်ထကြတာလေအဲ့ဒါဆိုရင်ကိုမြုပ်တာတိတိပုပ္ပောပေါ်သွားရင်လည်းပဲကိုမှာကဒုက္ခတခါတည်းရန်တဲ့မျက်စိအောက်မှာနေတဲ့ငကားတွေရှိတယ်အဲ့ငကားတွေကလည်းသူကလည်းပဲယူသွားတာရှိတယ်နော်တခါတည်းရန်အမှတ်မှားတာရှိအဲ့ဒါဆိုရင်သူကဆိုလိုတာကတော့ပင်နာမှာမြုပ်မြုပ်စိတ်မချရဘူးလို့ပြောကျင်တယ်ဟုတ်ပြီနော်ပင်နာမှာမြုပ်မြုပ်စိတ်မချရအဲ့ဒါဆိုရင်ဘုရားကပင်နာကိုမြုပ်မှာစိတ်ချရဆိုရင်ဘုရားကပြောတာကတော့ဒီမှာရွှေအိုမြုပ်နှံပုံမြုပ်နှံနေဒါကရှိဦးမြုပ်နှံတာကသူကမြုပ်နှံရမယ့်ဌာနကတော့မှပြောတာပေါ့လေသူကတော့ရှိဦးကိုဘယ်လိုမြုပ်နှံရမှာလဲတဲ့ဒါဆိုရင်နံပါတ်1ပြောလိုက်တာကအဋ္ဌိယဝပုရိသတောဝါဒါနေနာတေလေနာတန်ယမေနာဓမ္မေနာသနိတိသူနိဟိတောဟောတိဒါကရှိဦးမြုပ်နှံမြုပ်နှံနေပေါ့နော်အဋ္ဌိယဝပုရိသတောဝါအမျိုးသားဖြစ်စေမြင်းသမီးစေမြည်သူမဆိုတစုံတစ်ယောက်ဒီဒါနေနာအလူပေးခြင်းဖြင့်၎င်းအလူပေးခြင်းဖြင့်ရွှေအိုမြုပ်နိုင်ရတယ်။ဥပမာကြည့်လိုက်လေ။ဘုပ္ပုတ္တဦးကသမဏဗျာမဏဆိုတဲ့ပုဂ္ဂိုလ်တွေကိုပေးခဲ့ကြွေခဲ့စသဖြင့်အစွမ်းကလူဘဝတို့ဆင်မြေကိုလှူဒန်းခဲ့တဲ့အခါမှာအခုလှူဒန်းခဲ့တဲ့အခါလူတော်မဲတို့ဆုံးဖြတ်လိုက်တဲ့တဏှိဌာနစေတနာကအာကောင်မောင်းနှံဖြစ်နေပြီဆိုရင်သူကိုနတ်ပြည်နတ်လောကမှာနတ်စည်းစိမ်အပြစ်ပေးလိုက်တာပြုံးလိုက်တာဒါကရလာတဲ့အကျိုးတရားအငယ်၍နှလုံးကရောက်လာအောင်သူကအကောင့်မှဖြစ်ဖို့ဆိုရင်ပုပ္ပစေတနာအပ္ပန္နစေတနာကလူပြည်မှာလူဖြစ်ဝင်ပြလိုက်တာပြလိုက်မျိုးဆိုရင်အဲ့ဒီပုဂ္ဂိုလ်ကစဖြစ်လာလေကိုကသူကစီးစဉ်ဥစ္စာပြည့်စုံတဲ့မိဘတွေကဝမ်းမှလာပြီးရောမွေးဖွားတယ်။အော်မွေးဖွားချင်းချင်းအဲ့ပုဂ္ဂိုလ်ကသူတကစားစရာအဆင်သင့်နော်နေစရာဝတ်စရာစီးစရာအကုန်အဆင်သင့်ရှားစရာမလိုဘူးအဲ့တချင်တော့ကသူကလောက်ခဲ့ပြီးပြီလေပေးခဲ့ပြီးတဲ့ကံကိုခံစားအောင်အဲ့ကြောင့်ပါလဲဆိုရင်ဘယ်လိုမျှောက်ရမလဲဒီဒါနပေးခြင်းဖြင့်လည်းပဲတဲ့ရှိဦးကိုပြန်နိုင်လို့ရပါတယ်နောက်တစ်ခုကသီလနဲ့သီလစောင့်တည်ခြင်းဖြင့်လည်းပဲရှိဦးတွေကိုပြုတ်နိုင်လို့ရပါတယ်သီလကငါမသီလလုံးဝထိန်းချလိုက်တယ်ဒါပြောမှာပေါ့နော်အဲ့တော့ဒီဥစဉ်တို့ရဒီဥစဉ်ကဒီဒါနရဲ့သီလရဲ့ဒါကိုဥစဉ်အကြေလေးပြောမှာပေါ့နော်နေနေတော့ရှိရင်ဘုဒ္ဓတာအင်မတန်မှအမှန်သားစရာကောင်းလို့ပါနော်နောက်တစ်ခုကတန်ယမေနကိုနှုတ်နှလုံးသုံးမျိုးလုံးကိုစောင့်ဆင်းခြင်းဖြင့်၎င်းနဲ့ဂျိုးတွေကိုနှုတ်နှံလို့ရပါတယ်နောက်တစ်ခုကဓမ္မေနအိန္ဒြေတို့ကိုဆုံးမခြင်းဖြင့်၎င်းအိန္ဒြေဆုံးမခြင်းဘာပြောတာလဲစက်ခုံတွေမျက်လုံးနဲ့အရာတို့တွေ့လိုက်ပြီးဆိုရင်ဒွန်းသားပစ္စည်းအယုံကျွန်းဒွန်းသားမဖြစ်အောင်ထိန်းထားတာအဲ့ဒါကိုပဲအဲ့ဒီပုဂ္ဂိုလ်ကအိန္ဒြေကိုဆုံးမတယ်ခေါ်တယ်နာနဲ့ဥစဉ်တို့အနတ်ကိုကြားလိုက်ရတယ်။ကြက်တဲ့နာလာမယ်မကြက်တဲ့နာ။ကြက်တဲ့နာဆိုရင်ဥစဉ်တို့ရောလောဘဖြစ်မယ်။လောဘမဖြစ်အောင်ထိန်းထားတာ။အဲ့ဒါကိုပဲလောဘမဖြစ်အောင်ထိန်းထားနိုင်ခြင်းဒီအဲ့ဒီပုဂ္ဂိုလ်ကဣန္ဒြေကိုစုံမှန်တယ်။နောက်အတန်ကြားလိုက်တယ်အဲ့ဒီအတန်ကစိတ်ထဲမှာမချမ်းသာဒေါသဖြစ်စားဖြစ်လာတယ်။အဲ့လိုအဲ့ဒီအတန်ကိုပြပြီးဥစဉ်တို့တွေကဒေါသမဖြစ်အောင်ထိန်းထားလိုက်နိုင်ခြင်းဒီအဲ့ဒီပုဂ္ဂိုလ်ကဣန္ဒြေကိုစုံမှန်ခြင်းလို့ခေါ်တာ။ဒါသူကတော့ပုံပြီးအစစ်မြင့်သွားတာပေါ့လေ။ဒါနာဒါနတဲ့သီလကဘုံနေနေမျိုးရောမြင့်သွားတယ်။သီလတဲ့ဒီကိုလုံးလုံးသုံးပေါင်းကိုစောင့်စီရတာကဘုံရောမြင့်သွားတယ်။အဲ့ဒီတဲ့အင်းဒီတွေကိုစောင့်စီဆုံးမတာကဘုံရောမြင့်သွားတယ်။အစင်တိုင်းသွားတာနော်။ဒါကပဲဒါနာကုသို့သီလကုသို့သမထကုသို့နောက်တစ်ခုကပါလဲဆိုရင်ဥပဒနာကုသို့အစင်တိုင်းသွားလိုက်တာ။ဒါနာသီလသမထဥပဒနာကုသို့ဒီကုသို့တွေကိုရှင်းရပုပ်ပေါ်ကနော်။ဒါကပါလဲဆိုရင်မြုပ်ပုံနည်းပြောတာပေါ့နော်။နိတိတုဏီတော်ဟောဒီကောင်းမှုတည်ဟူသောရွှေအိုးတွေကိုကောင်းစွာပြုတ်ထားမယ်။ဘယ်လိုပြုတ်မလဲဆိုရင်ဒါနာပေးခြင်းနဲ့ပဲမြှုပ်လို့ရတယ်။အလိုပေးခြင်းနဲ့ပဲရွှေမြှုပ်လို့ရတယ်။သီလနာသီလစောင့်တည်ခြင်းမြဲလည်းပဲရွှေတွေပြုတ်ထားလို့ရပါတယ်။တန်ယမေနာကိုယ်နှုတ်နှလုံးသုံးမျိုးလုံးကိုစောင့်စည်းခြင်းဖြင့်လည်းပဲရွှေအိုးတွေကိုပြုတ်နှံထားလို့ရပါတယ်။ဓမ္မေနာသာအင်းဒီတို့ကိုဆုံးမခြင်းဖြင့်လည်းပဲရွှေအိုးတွေကိုကောင်းစွာတို့နဲ့ထားလို့ရပါတယ်ဒါကရွှေအိုးမြုပ်နိုင်ရာဌာနပေါ့နော်၄မျိုးဒီနေ့ဦးဇင်းတို့တနာပြည့်ဆိုတော့နောက်မှဦးဇင်းတို့ဆက်ကြအောင်ဆိုတော့နောက်ဦးဇင်းတို့နောက်တစ်ပတ်တနင်္လာမှာဦးဇင်းတို့ပြန်ပြီးတော့ဆက်ကြအောင်ဆိုတော့ဒီနေ့ဦးဇင်းတို့ဘုဒ္ဓတရားစေတံတင်တင်သုံးချက်ပြည့်စုံပြီးဦးဇင်းတို့တန်တန်ခဏနာကြပါစို့
ဗုဒ္ဓသာသနာစီတံတေတတုဗုဒ္ဓသာသနာစီတံတေတတုသာဓုသာဓုသာဓု